ဟုတ်ပြီအဲ့ဆိုတော့အခုထိပေါ့နော်ဘာတွေကြည့်ဖြစ်လဲဒီ subject နဲ့ပတ်သက်ပြီးမှဟိုဟာကြည့်တော့ကြည့်ထားပြီ day 3ကြည့်တော့ကြည့်ထားပြီ day 3ထိတော့ကြည့်ထားပြီ gender equality ထိကြည့်ပေါ့ gender equality ထိဟုတ်ပြီဟုတ်ပြီ gender equality ထိကြည့်ပြီဆိုတော့ day 3ပေါ့နော်အဲ့ဆိုတော့ day 4ပဲလို့တော့မှာဟုတ်ပြီဟုတ်ပြီဟုတ်ပြီအဲ့ဆိုတော့ခါရာရောကျွန်မဒီနေ့မှစာဖွင့်ကြည့်ရကျွန်မစာဖွင့်ကြည့်တာဟုတ်ပြီဟုတ်ပြီဟုတ်ပြီအဲ့ဆိုတော့အဲ့ဆိုစာဖွင့်ကြည့်ရဆိုတော့ဘာဒီနားလေလိုက်လဲအဲ့ဆိုရင်ဒီမှာတိမဲချောင်းရရဲ့နောက်ပြီးတော့ဟိုဟာပေါ့နော်ပါရာရေးမှာအမျိုးသမီးတွေကကြတော့အရင်တော့ဆိုလို့ရှိရဲ့ဟိုကိုကိုကိုဟိုအမျိုးသမီးတွေကိုနေတယ်လို့ခံစားရတယ်ဆိုတော့ចောင်းနေပေါ့เนาะတက်ပြီးတော့ဒီဟိုဒီဟိုဘာလဲ Jesus နဲ့ Woman ဈာမဆိုလို့ရှိရင်တော့ Jesus ကတော့အဲ့လိုမျိုးမျိုးသမီးတွေရေလို့ဆိုမှအဲ့မျိုးနေတာမျိုးလည်းမရှိဘူးပေါ့เนาะအကုန်လုံးကိုဟိုနေကြအကုန်လုံးကိုအတူတူပဲအဲ့လိုမျိုးပဲဟိုဆက်ဆက်နေပေါ့เนาะအဲ့လိုမျိုးတွေအကုန်လုံးတော့မမှီးတော့ teacher wa le sia gum jao phong sat de la aku chuma tu phong kon ne ya ko kho chi do ma ya u da ma ya so so ma kai u le tu a tu le join me lo ra messenger ma pyo la da le twei lo le no phong pa set lai de de a ne tu join me lo pyo de ma ti aku phong sat do ma kai u so ro ba mya phit da le do ma ti u noအခုကျွန်မလည်းခေါ်နေတယ်မကင်ဘူးအဲ့ဆိုတော့အ ਨੇ ဆုံး gender နဲ့ဟိုနဲ့ sex နဲ့တော့ခွဲတက်သွားပြီမလား gender တို့ sex တို့တော့ဟုတ်အလုံးကလည်းအဲ့ဒါတွေနဲ့တော့မစိမ့်ဘူးလို့ထင်ပါတယ်အလုံးကတော့ gender တို့ sex เนาะဟုတ်လားအဲ့ဆိုတော့အဲ့ဆိုရင်မေးကြည့်လိုက်အောင်မယ်ပေါ့နော်တချို့ကလည်းနားထောင်နေနားထောင်ပြီးသားလူတွေကじゃပြန် sharing သဘောနဲ့ပေါ့အဲ့လိုဆိုတော့gender ကိုဘယ်လိုနားလဲလဲခုံဝဲဆွေးနွေးပေးပါအောင်အဲ့ဒါနဲ့ပတ်သက်ပြီးမှဟို gender တော့ gender ဆိုတော့လူအတိုင်းဝိုင်းတွေတတ်မှတ်လိုက်တဲ့တဦးတယောက်ချင်းစီရဲ့အာနေချက်တွေပေါ့နော်ပြောချင်အာနေချက်တွေကိုလူနင်းကဘာမလို့ငါနင်းကဘာမလို့သူကဘာမလို့ဒီမှာဒါ community ကနေတတ်မှတ်လိုက်တဲ့အရာပေါ့နော် gender ဆိုတော့ဒါငကိုကတည်းကရှိလာတဲ့ဟာမဟုတ်ဘူးပေါ့ဒါ community ဈာထဲမှာငါတို့ရဲ့ society ထဲမှာလူတယောက်နဲ့တယောက်ချင်းဈာထဲမှာဒါတယောက်နဲ့တယောက် discrimination လုပ်ရင်းနဲ့ပေါ့နော်ဒါအားလုံးကအတူဟာလက်ခံသွားတဲ့အရာတွေဖြစ်သွားတာပေါ့နော်တကယ်တမ်းကျတော့ဒါအဲလူတွေကဒါမကောင်းဘူးဆိုတဲ့ဟာကိုတယောက်ယောက်ကကောင်းပါတယ်ဆိုတဲ့ဟာကိုသူက against မလုပ်ဘဲနဲ့ဒါဩဒါမကောင်းဘူးကောင်းဘူးတယောက်စကားတယောက်နားမှာမကောင်းဘူးဆိုတဲ့အရာကိုကအမှန်ဖြစ်သွားတာပေါ့နော်အဲ့လိုမျိုးပဲပေါ့နော်လူတွေကတတ်မှတ်လိုက်တဲ့အရာကိုပေါ့နော်ဒါအများဖြစ်ပေါ့နော်လူတွေကတတ်မှတ်လိုက်တဲ့အရာကိုကိုယ်တွေကလက်ခံနေရပေါ့နော်အဲ့လိုမျိုးပေါ့ဥမာဟိုကလေးတွေဆိုလို့ရှင်ဒါကလေးတွေဆိုကြောက်တတ်တယ်ပေါ့နော်6 6ရင်ကြောက်တတ်တယ်ပေါ့ကွယ်အေးအဲ့လိုမျိုးဆိုလို့ရှင်ဒါကလေးတွေကိုသူအ6ပြီးမှကြောက်တာနေနော်အေးကလေးမလို့ရဲအောင်ကိုကကြောက်6 6လိုက်တာမှာဥမာကျမသားလေးဆို snake ဆိုလို့ရှင်ဟိုတကယ်တော့ snake ဆိုတော့ကြောက်တတ်မှန်းသူကအော်တိုတိမှာမဟုတ်ပေါ့နော်ဒါငါကိုကလေးဆိုတော့ခုမှတိလာအော် snake ဆိုတာအဲ့လိုမျိုးဆိုကြောက်တတ်မှန်းကြောက်ရမယ့်အရာဆိုတာတိချင်မတိမနကိုဗီဇာကတော့မတိဘူးဒါပေမဲ့လူတွေကအမေဒီဘက်ကအမေတို့အဖေတို့ပေါ့ပေါ့နော်ဒါ snake ဆိုတာမျိုးပေါ့နော်ကြည့်တာမျိုးပေါ့နော်ရှင်အဲ့လိုမျိုးတွေဖြစ်ပေါ့နော် तू အရင်အင်ဒီယန်များတာ तू အဲ့လိုမျိုးအမကောင်းတဲ့သူပေါ့နော်မကောင်းဘူးဘာညာအဲ့လိုမျိုးပေါ့နော်ကိုကသွားတတ်မှတ်ပေးလိုက်တာပေါ့နော်ကောင်းတာမကောင်းဘူးဆိုတာထက်ပေါ့နော်အဲ့လိုမျိုးသူဦးနဲ့သူဒါကတော့အကျန်းဖြစ်ပေါ့နော်နောက်ပြီးတော့သူဦးနဲ့သူဦးကြားမှာလဲဒါ तू ကအားနေတယ်အမမတို့ तू आ main clip ဖြစ်နေလို့ तू आ အမျိုးသားဖြစ်နေလို့ပေါ့နော် तू आ ကလေးဖြစ်နေလို့အဲ့လိုမျိုးပေါ့နော်လူတယောက်နဲ့တယောက်ချားမှာဒါပတ်ဝန်းကျင်အနေနဲ့တတ်မှတ်ပေးလိုက်တဲ့အရာပေါ့နော်ဒါတယောက်နဲ့တယောက်ချားမှာ discrimination ဖြစ်အောင်တတ်မှတ်ပေးလိုက်တဲ့အရာပေါ့နော် gender ဆိုတော့အ
ลูกมีรอน่าเลยที่เชื่อเลยเชื่อพี่อ่ะบ่เนาะน้องพี่รออย่างมาเลยเนเน่บ้าว่าว่าเต็มพูดเราไม่พูดติดด้านหนึ่งบ่ติดด้านหนึ่งมาเนเน่บ้าแท้แท้ด้วยซึ่งซาลาบ่เนาะอย่างนั้นว่าสูรุษิงดีถ้าเราอันนี้รู้ตามาดีเอ็นจีโอแล้วก็มาไม่รู้ตามน่าเลยน่าเลยสัวเราจ้าพูดว่าจ้าพูดว่านี่เนาะคือเนี่ยพาวเวอร์พอยต์ดูเปลี่ยนจีเราปูพี่มาเอาไว้พี่ตาบ่เนาะแล้วสูน้ำมีอันนี้รู้ลูกมีน้ำมีมาเนเป็นมาห้องได้ลูกเลยสุดที่อุ้มมาส่วนใหญ่เจ้าหนุ่ยเป็นแต่แค่ในลูกที่อยากพูดเนาะตามว่าบิสเนสแล้วก็มาสูน้ำมีว่าเราจ้าพูดมาเราติดมันตีเช้าบ่เนาะแต่มันตีเช้าสัวเราตาพี่นี่เลยตัวที่บิสเนสแล้วก็มาสูไม่ discrimination ด้วยเชียบ่เนาะแต่ manager solution ว่าอุ้มมาพี่ solution ช่อช่อลีมาพี่ยามะอีเอลูมิวอีบ่เนาะอ่ะสูอันนี้เทน่ารอดีเจนดาสูเรหาจ้ารอว่าดีดีนับไปมาปุเรียได้มาบ่เนาะแท้ด้วยซึ่งนั่นแหละคืออันนี้รู้ยังดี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 เจ้ามาสูอินเนต้า subject ทุกคนอินเนต้าป่าป่าป่าแค่บ่เนาะถ้ายังคุณเอาไปมายังกูอาบิวแค่เรื่อง subject ทุกคนบ่เนาะแต่แค่ solution เนาะดี subject กูยังไงเดี๋ยวป่าแค่เนาะยังก็มาเป็นสูเรหาเลยซึ่งจะมีไอ้ทุกคนบ่เนาะแล้วเราซึ่งจะมีsex ก็เป็นอะไร sex สุราจารอ sex ก็จะ the physical บ่เนาะbiological อย่างบ่เนาะ biological อย่างตัวนกูเรียกปากเขี้ยอย่างบ่เนาะแต่ขณะกูทุกคนเนี่ยกูที่ชอบบ่งชื่อมาดูแล้วพี่ว่ามีด้านเนี่ยที่ชอบบ่งเนี่ยมีมีที่ชอบบ่งดูดูเนี่ยเรียกตัวมาเนี่ยขณะยิ่งสุราหาชินเลยตัวมันพองแต่ก็ว่าโอ้มีมีมีเด็ดเดียวเนี่ยมีอะจีบ่เนาะมีอะจีมาเลยตู้คันมาเป็นสิ่งเดิมเลยส่วนตู้เนี่ยวิญญาณไม่ตู้รู้บ่เนาะแต่เซ็กซ์ส่วนเนี่ยมาเลยแต่แต่ biological เนี่ยตู้ตู้สิมาปากแค่ไรอย่างรู้บ่เนาะปากแค่ไรอย่างแต่ตัวตัวพี่มาตัวผิวเปลี่ยนไรรู้ไม่รู้อะคุณเอาไปเพี้ยพกช่วงนี้ต่อใช่เลยตู้แม่ด่าเราbiological อย่างจะรอแต่คะแนนยิ่งชิงอ่ะนกูเนี่ยชีวิตอาจจะคะแนนยิ่งชิงอ่ะตู้มาเล่นผู้บูตาเปล่าไม่พิบพิมพ์เปล่าไม่ค่อยเสกนกูชี้แค่เลยตู้ตัวอังกฤษอ่ะเย่ตู้เย่คะแนนยิ่งชิงอ่ะรอตู้มาเราไม่ผู้บูเนาะไอ้จัง biological อย่างดิ sex หรืออะไรอ่ะรอกูสิมานกูเนี่ยปากแค่ไหนอ่ะมิงกลีพิโลดารีโอ้theologian เนี่ยดีสุดอ่ะ theologian อย่างจะรอแต่กูว่าก็สิมาชี้แค่เรื่องตามมันบ่เนาะกูมาเมนกลีเดียวพี่บีสุริเมนกลีเดียวมาบารีปายาเมนเอาไปกูยังตามมันบ่เนาะลูกเดียวพี่บีสุริเนี่ยกูยังตามมันกันยูดมีมุลูกูยัง biological ยาจ้าตัวเองออโต้ปาบิดาแต่กูยังท่านชาวยามเมวุฒิยายาจ้าปากแค่ไอ้ยาบ่เนาะไอ้ลูกมีสุรแต่กูสิมาปากแค่ไอ้ยาบ่แต่เราลงว่า sex ไอ้ยาใส่ด้วยบ่เนาะแต่ว่าตัวเอร่าคลีมุยะกูคลีมุยะโอ้ sorry ตัวเอ็มยูบอนอ่ะเมนคลีมอลตัวดาวมันไหนบุกีเอลูมิวส่วนแท้กูตัวเมนคลีมอลตัวกูไบโอโลจีแกยาตัวเซ็กบอนอ่ะนกูเดี๋ยวปากแค่หาตัวแท้ sorry เอร่าจารอเซ็กแต่บอนอ่ะคุณอ่ะตัวเมนคลีมอลตัวยาจารีจาร่ารอจันดาบอไอ้บุษาคุณอ่ะสมัครเรียนเซ็กส่วนเนี่ยมาจารอตานกูเดี๋ยวมาจะมารู้สิมาปากแค่ไอ้ยาบอนอ่ะตาเมนคลีพี่นี่ได้ที่รู้สุดมาแล้วกูมุ้ยที่ได้หาปากแค่ไอ้ยาตาเปล่าเลยลมยาวตาคุณเอาไปยังหาจารอตาตัวมีอุปนิสัยตัวบอนอ่ะทำให้ดีเซ็กจารอกูมาดึงเกี่ยวตาพี่อ่ะตาเป็นไรแต่ยาบอกเลยตาเป็นไรแต่ยาบอกตาเอ็มยูน่าเลี้ยบอนอ่ะดีเซ็กจารอคุณมาเอ็งเรียนรู้จารอเลยว่าบอกตัว female and male บอนอ่ะเอลมีเซ็กเนี่ยปัตเตพี่มาสุยมิวตามีมิวตามีสุยจ้าวาจายนาบ่เนาะมิวตามีเองกาชื่อเลยบ่มิวตามีเองกาชื่ออะไรมิวตาสุยเนาะดาเอ้ออะไรอ่ะจ้าเราลงว่าเปียงแล้วลงไม่อยากบ่เนาะลงว่าเปียงแล้วลงไม่อยากดาแม่တော့ดาအခုနောက်ပိုင်းဆိုတော့ဒါနိပညာတွေတူးတက်လာတယ်เนาะအဲ့လို medicine တွေပဲဖြစ်လာတဲ့ခါကျတော့အမျိုးမျိုးတော့ပြောင်းလဲလို့တော့ရတာပေါ့ဒါပေမဲ့သဘောအစကတည်းကနေဒါရှိထားပြီးသားဖြစ်တဲ့တခြားမလို့အဲ့ဒါတွေဆိုရင်ဒီဗာလဲဆိုတော့ sex လို့ပြောတယ်ဆိုရင် female ဒါမှမဟုတ် male ပေါ့เนาะအဲ့လိုမျိုးသုံးတယ်နောက်ပြီးတော့ဒီ gender လို့ပြောတဲ့ခါကျခုနကခုံွယ်ဆွေးနွေးသွားတာပေါ့เนาะဟုတ်တယ်ဒီ gender နဲ့ပတ်သက်ပြီးမှဆိုရင်ဒီ community တကူကသတ်မှတ်ထားတဲ့အရာပေါ့เนาะလူအဖွဲ့အစည်းတစုဝလဲပေါ့เนาะဒီသူတို့ရဲ့အသွေးသူတို့ရဲ့ဒီ
ตัวเทนเนี่ยอาจารย์บอกเนาะตัวอย่าตัวจงเนี่ยปาเมะทำไมไอ้ที่อาจารย์โอ้ว่าบอกตั้มมาทาร์เดอยาวเจนน่าเล่าพอเลยไอ้เราโยตั้มมาเดอขามาที่อาจารย์วัยตะคู่ตัวที่ห้ามแม่เชื่อมาไหมทำไมตาชาอาจารย์วัยตะคู่มาส่วนยี่ดีตัวเล็กขันทาร์เดอแมนเดียตะคู่ว่ามาแมนนายบุบบอกเนาะเล็กขันเราไม่ยากอะไรเลยชื่อไหนเนี่ยเขาบอกทำไมที่อาจารย์วัยตะคู่ว่าแบบพิเศษดีการเชื่อบอกเนาะป้าป้าวินจินตะคู่ว่าแบบพิเศษตั้มมาทาร์เดอยาอาเล่าหูเจนน่าเล่าพอเลยบอกเนาะนับไปดอดาไม่อยากบำเพ็ญอันนี้จะน่าจะรู้สักเรื่องดาปลุกยามาไม่ก็เรื่องดีลูกเชดานเนี่ยดีลูกสมิมาไปเลยตั้มมาดาบ่เนาะไอ้ลมโยไอ้อะไรตัวรู้ว่าไม่พออะไรเนี่ยดีลูกโยเชลามีสุริหาเจ้าลมไม่ยาวเขาเดินเนาะทำไมไอ้ลมโยตั้มมาลาเรียอะไรอะเจน่าเชดเดออาจารย์รู้ดีเจน่าเนี่ยพัฒนาลาตั้มยาอย่าอารมณ์อะกูยังเล่าเรื่องอะไรบ่เนาะมาสุดท้ายว่าอ๋อมีสิจุงจุงเล่เนี่ยบ่เนาะดาไปเลยสุรมวยลาเนี่ยค่ะจ้าเราตัวโตไหมบ่เนาะนับย้อนบลูย้อนมาเลยตัวปีนี้ยืนชินเลยชีไหมโอ้ว่าตัวเนี่ยตัวยัย physical appearance กูจีบีมาตั้มมาไล่ดาบ่อารมณ์อยู่ตั้มมาไล่เดียค่ะจ้าเราบัพเชลลาเลยสุดเลยค่ะจ้าเราดีเราสมัยจ้าเราดีฮาริยะมาบุกบ่เนาะมาบุกบัพเชลลาเลยสุดเลยค่ะจ้าเราตัวไอ้ที่ฮาริยะจำเลยเราอยากเลยวะเนาะจำเลยเราอยากเลยชีนี้ตะคุ่มมันแม่แล้วมันแม่ทำแม่แล้วทานี่อะไรมาอยู่ตรงโลกไม่อยากอุศราชมารัวตีอย่างเลยวะเนาะเข้าไปอ่ะส่วนเซ็กซ์เนี่ยเจน่าเราลงว่าน่าเลยตัวบีบวะเนาะเข้าไปอ่ะส่วนปัตติยาเกลเนี่ยปัตติบีมาอ๋อเป็นลมอยู่น่าเลยเลยปัตติยาเกลปัตติยาเกลวะเนาะเข้าไปตัวอีหล่ะอ่ะจะเชล่ะเนี่ยนิ่มยกขึ้นเลยอ่ะเอ๊ะยกขึ้นเลยอุ้มปัตชูราสิงก็รอตัวแมนพาวเวอร์บ่อันนี้ตาจีซูเนี่ยว่าด่าลุงยูบอกว่าปัตชูราสิงสุดาตัวว่าอุ้มมาดีว่าเชสมาสูรุ่งเลยตาฟาดาร์อาซาบโนตาฟาดาร์ฟอร์เดอะเบสคันตัวเรื่องมีบุโนตาเออช่วยซิมสุราตุมิวตาจิสุยวาตาทุกคนซึ่งจะได้ยินเสียงตาไอ้แบบวาตาพี่มาอาปีเร่ไปหมดอาปีเร่ไปหมดอุ้มมาหัว political มาสุรุ่งเสียงเลยหัวตุเย่the game main decision making make up ไปมาสุรุ่งเสียงเลยตาหัวยาสงอารอหัวมีเอาซะมิวตาอยู่จีซูออจีซูซอเนี่ยอยู่อ่ะป่ะเนาะเนี่ยอยู่แล้วแล้วพี่รอมาดีชาร์จมาโซลูชั่นแล้วถ้าเช่นมาแล้วเมนชั่นลงท้ายได้ป่ะเนาะเช่นมาเยพาวเวอร์พอยท์มาแล้วเมนชั่นลงท้ายได้ตะเกเลยว่าตู้เลเวลไลค์ป่ะเนาะถ้าจมรีคาทอลิกคอนสติทิวชั่นของมาตู้เลเวลไลค์ของมาไอ้เหล่านี้ตัวไอ้เหล่านี้ซิงค์ให้ในปုံสังว่าถ้ามิวตาอยู่อาชีพอุษาอันเนี่ยจองเบบี้มาอุษาเบบี้มาconstitution ลงท้ายในปုံสันโนမျိုးဖြစ်နေอ่ะပေါ့เนาะဒါအဲ့လိုမျိုးဂျီဆိုရေးဝါဒပေါ့အဲ့လိုမျိုး check မှာတော့ကောင်းဒါနိုင်ငံရေး political မှာတော့ကောင်းအဲ့လိုမျိုးတွေ့ရပေါ့เนาะဒါအဲ့ဒီတစ်ခုက patriotic power တွေဂျီဆိုနေတယ်ဆိုရဲ့ဟာမျိုးပုံစံမျိုးပေါ့အဲ့လိုမျိုးတော့တွေ့ရတယ်ว่าเนี่ยตัวเมียๆมาตุยอะไรจมารู้เยอะดีบาลเลสโร่ culture บ่เนาะ culture ที่มาจีไรเมสุยนะจมารู้อภูริบ่เนาะอภูริส่วนแล้วด่าอภูบ่อภูพี่เองบาลเลสอภูพี่เองตาตะมีลงว่ามาลาวเนาะอภูพี่ตัวพี่ส่วนตาพี่ตัวพี่ส่วนตาเมียบ่เจ้าจ้าลี่ดิเว้ยซิงเกิลอุ้งชูเดชนิบ่เนาะอ่ะสรุปเราส่งตัวจ้ารอดีเจ้าจ้าลี่အမျိုးသားတွေကိုဥစားပေးတဲ့စနစ်ပေါ့နော်အမျိုးသားတွေကိုအမျိုးသားကြီးဆိုတဲ့စနစ်လို့ပြောလို့ရတယ်အခါကျတော့ဟိုတော်တော်များများအဲ့ဒီစတိုင်ပဲသွားနေတာပေါ့နော် patriarchal society ပေါ့နော် patriarchal society ဖြစ်တယ်နောက်ပြီးတော့ဒီမှဆိုရင်အသင်းတော်ထဲမှာလည်းအဲ့လိုမျိုးတွေပေါ့အသင်းတော်ထဲမှာလည်းအဲ့လိုမျိုးတွေနောက်ပြီးတော့ဒီဘာသာဗာလဲနိုင်ငံရေးတွေပေါ့နော်နိုင်ငံရေးတွေနောက်ပြီးတော့စီးပွားရေးမှာတောင်မှဟိုကောင်းဆောင်နေရဆိုရင်ဗာလဲအမျိုးသားတွေပဲmanager အဆင့်ပဲပေးတာပေါ့เนาะဟိုခေါင်းဆောင်ဆိုရင်ဒါအမျိုးသားတွေပဲပေးတာတော့ဒါအဲ့ဒါမျိုးတွေဆိုရင်ကျွန်မအဲ့ဒီ style တွေအလုံးကပါလဲ patriarchal system တဲ့ကိုဝင်နေပေါ့เนาะဟုတ်ပြီအဲ့လိုမျိုးအဲ့ဒါဆိုရင်အဲ့ဒီ patriarchal system မှာ
อมิวตมีริอจั่วบ่เนาะบิลุမျိုးအကျိုးတည်ရောက်မှုရှိလဲဗောနော်ဘလိုမျိုးအာဘလိုမျိုးအမ်ဘလိုပြောလဲဘလိုမျိုးဗောအကျိုးကြီးစိုးတွေရရှိလဲဗောပက်ထရီယာကယ်စနစ်ကိုကျမတို့ကျင့်သုံးခြင်းအဖြစ်ဗောနော်ဖုံးဝဲအဲ့ဒီမြုပ်လုပ်ထားတယ်အော်အကျိုးအိုးဟိုဟာအကျိုးကြီးစိုးဆိုတာတက်ဟိုကျိုးကျေးဇူးကြတော့တော်တော်နဲမှာတော်တော်နဲတော်တော်နဲမှာဘောဆိုလို့ရှိရင်ဒါဟိုဟာဟိုဟာအင်းဒီအမြအခုဒီအညိုကချင်ကချင်တို့ဒီမြန်မာတခြားလူမျိုးတွေတောင်မှအဲ့လောက်မဟုတ်ဘူးเนาะဒါအိန္ဒိယလူမျိုးတွေဆိုလို့ရှိရင်ဟိုဟာဒီတိုင်းကြည့်တာနဲ့တင်နေနေထူးခြားပေါ့เนาะဒါသူတို့ရဲ့အမျိုးသမီးဆိုလို့ရှိရင်ဒါတခြားလမ်းတွိုင်းတောင်မှအုပ်ပြီးတွားနေเนาะအုပ်ပြီးတွားတယ်လူတိမခံဘူးဆိုလို့ရှိရင်စဉ်းစားကြည့်ရလေအဲ့လိုမျိုးအခုဒါဒီ patriotism ဒါ system တောင်မှအရင်ခစ်ရဲ့ဟာကိုဆရာမ share ထားတယ်เนาะအဲ့ခစ်တောင်မှအဲ့ခစ်တောင်မှဟုတ်ဘူးပေါ့ကွာအဲ့ခစ်ဆိုပူဆိုးပေါ့เนาะအခုလောလောဆယ်အညွေတို့လိုက်ညီတဲ့ခစ်မှတောင်မှဒါအခုရှေ့မှာမြင်ကြပေါ့เนาะအိမ်ထောင်မပြုတ်ခင်ကြတော့သူတို့တငယ်ချင်းတယောက်ချင်းအိမ်ထောင်ပြုတ်ခင်ကြတော့ဒီတိုင်းတွားလာလို့ရတယ်အိမ်ထောင်ပြုတ်ပြီးသူအကုန်တမျိုးအပြင်ထွက်လို့ရှိရင်ခြုံတော့ပေါ့နော်အိမ်ထဲမှာကြတော့ချွတ်လို့ရတယ်အဲ့ဆိုတော့သူတော့ကတော့သူတို့ဘာသာရင်းနေကြတော့ तू ကဂျင်းနဲ့ဂျင်းနဲ့ဂျင်းနဲ့ကောက်ဂျင်းနဲ့လိမ့်မယ်ဒါပေမဲ့တခုခုဆိုလို့ရှိရင်ဒါအဲယောက်ျားအမျိုးသားရဲ့အရေးကဲကို तू ကြည့်နေရတယ်အမျိုးသားတကယ်သူ့အမျိုးသားဒေါသထွက်လို့ရှိရင် तू ကအများကြီးအ Shock ပေးရတယ်အမြဲတမ်းရှော့ပေးရတာသူ့ရဲ့သူ့ကချာလိုက်လည်းဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့အကျိုးကတော့တော်တော်လေးတော့နည်းမယ်အမျိုးသမီးတွေအတွက်အခွင့်အလမ်းတွေရယ်နောက်ပြီးတော့တူးတက်မှုအမျိုးသမီးအတွက်တာမကောက်ဒါအင်းထောင်တစ်ခုမှာတူးတက်တင်တော့မတူးတက်နိုင်တဲ့အနေအထားပေါ့နော်အင်းထောင်ကနေလူမျိုးရေးဖြစ်သွားမယ်လူမျိုးကနေနိုင်ငံရေးပေါ့နော်အမျိုးအစစ်စစ်တူးတက်မှုတို့မှာနဲ့နဲ့တော့ဘောနောက်နေကြန့်ကြာသွားမယ်လို့တော့ပြန်တယ်။ဘာဖြစ်လို့လဲဆိုရင်ဒီဆရာမပြောထားတဲ့ဆရာမပြောထားတော့မျိုးဆရာမ share ထားတဲ့ information တွေဆိုအရင်အဝဆရာကောင်းနေပေါ့နော်။အဲ့ patriotism ကျင့်သုံးတဲ့ဟာကိုဘယ်လို process အဲ့ system တွေကို share တဲ့ဟာကြည့်ချင်းအဖြစ်အမျိုးသမီးတွေကိုကြတော့ material တစ်ခုအနေနဲ့အဲသူတို့ concept ထဲမှာပေါ့နော်။ညှိတွားတဲ့ဟာမျိုးအဲ့လိုမျိုးတွေ့ရချင်းအဖြစ်ဒါကတော့တော်တော်လေးကိုကြောက်စရာကောင်းတဲ့ဟာပေါ့နော် material တခုဆိုပြပောက်လိုက်လို့လည်းရတယ်ဟိုကလောက်ချင်လို့လောက်လို့ရပါပေါ့နော်အဲ့ဆိုတော့ဒါအရန်ကိုဒါကိုယ့်ရဲ့ပျက်စီးတခုလို့တံပိုးထားသွားတဲ့အဲ့လိုမျိုးတံပိုးထားတဲ့ဟာမျိုးဖြစ်နေရဆိုတော့ဒါအရန်ကိုဆိုးွားတဲ့အခြေအနေပေါ့နော်အဲ့လိုမျိုးအဲ့ခင်မှာအမျိုးသမီးတောင်းဖြစ်တာလည်းတော်တော်ကံကောင်းတယ်အဲ့ဆိုတော့ဟိုကအရန်ဟိုကသူကျိုးခံစားမယ်ဆိုတော့တော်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 ရှားမယ်ဒီချက်အဲ့ဆိုဘယ်လိုမျိုးဟာလဲမသိခုခလေးမွေးဆိုကိုချစ်ချင်းကိုသင်တဲ့စဉ်းစားကြည့်တော့အများကြီးဟိုဟိုတွေ့ဦးတယ်ကျိုးပြနေတာကတော့တို့ကဘာလဲကောင်းချိုးကတိတ်မရှိတလောက်ပဲเนาะကောင်းချိုးကတိတ်မရှိတလောက်ပဲဒါပေမဲ့ဟိုဘာလဲလို့ရတခုဖြစ်တဲ့ခါကျဘယ်သူမှလည်း question မလုပ်ဘူးလေနော် question မလုပ်ဘဲနဲ့ဒီတိုင်းပဲဟိုအော်ဒါကဒီလိုမျိုးဖြစ်တယ်ပေါ့နော်အဲ့လိုဆိုတော့ငငယ်ကလေးကလည်းဒါမြင်လာတာကြီးတဲ့ခါကျတော့ဒီလိုမျိုးပဲဆိုတော့လက်အလုံးလက်ခံထားကြတဲ့ခါကျတော့သူ့ရဲ့ဟိုဆိုးကျိုးလည်းဘယ်သူမှမပြောတော့ဘူးလေနော်အဲ့လိုမျိုးဟုတ်တယ်အာကျမ share ထားတဲ့ထဲမှာလေခဏလေးဟိုကခဏလေးစောင့်လိုက်ကြအောင်ကျမဟိုဘက်က5မိနစ်လောက်နော်တစ်ချက်လောက်စောင့်ပြီးပေးကြအောင်ကြာကြာရေးဆောင်ကြာပါအဲ့ဒါအော်ရနီယုံယုံမစနေ PowerPoint နေကရာကရာမထန်ဒါအစ်မ share တာလေ default ခါ share တာနေလားအာအာ USA user ဆမ哦哦ဒါစွန်ခတ်တော့ငါအဲ့ဒါရှိပြောက်ချင်တာလေဘာလို့ညာလုံးငါဆန်းတော့ဆမခါတော့တိုင်နည်းချက် US မကြောတာငါ့ကျွကျွစွန်တော့啊中国牛气的，中国牛气的，怎么觉得？中国为啥啊？国外人讲什么？哎哟，你一进去的那 class 啊，那个那，你一进来都翻滚，就打弯滚呐，都比弯滚呐，在那个烂油了。
ม่ใช่งานแทงงานนี่ชาชีมุ่งเรื่องกรรมกบาวาตัวคู่แรงอะไรสมาร์ทอะมามาอันนี้อันนั้นใช่มาแต่กูนี่มามานี่ไม่จ้างเลยว่ะยัดเจ้าอิสตาจูดีแท้นี่มันน่าเกรียกมาได้ขันเดียวโบราณนุ่มพงนี่เต้นด้านนี้จบรายได้พาได้เลยนะแต่หนอนดูมาว่าได้ความนี้มุ่งความรักเลยนั่งอ่ะนะยัดเจ้าไงกราบมีสัญญาไงเชียงไอ้นางไปฟ้องกิ้งเซต้าเลยมึงอ่ะหลังบ้างอ๋อก็แต่นี่ว่าลูกลูกพออยู่เมืองไงจะได้วันพังยาฉันยาฉันได้คลาสงานไหนจะเสียสานางาที่นะอ๋ออ๋อวันคุณบางต้นด้านนั่นจะได้ต้นด้านอะไรเอล่ะเอล่ะมาหลับตัวสมัยกูนะสมัยก็เสียมักรักษาได้สิอันซาปีบานี่มักรักษาได้สิไอ้อันก็คุณยังขาดแต่ซาได้เสียแล้วบางครั้งยังชนิดสมรีซาได้แต่อ๋ออ๋อအညာတဲ့ဝါရှိနာမေကွန်းပေပါကောအီးမေးလ်လောမယ်လေစာလောမယ်လောလောမယ်တေချာကြည့်လိုက်ငါရဲ့တဲဟုတ်နဲ့ယူတင်နေဟဲ့စာတယ်မယ်အကွာနမရှိဘာဘောနေရောမေကွန်းပေပါကိုရှင်းရှင်းပြတော့လဲပါဇက်တဲ့ဗီဒီယိုဖိုင်ကောလာအဲ့ဒါဖီလိုဆိုဖီဟာမလားမဟုတ်ဘူးသီယိုလော်ဂျီသီယိုလော်ဂျီကောမှာလောမယ်ဒါကိုရှင်းရှင်းပြတော့သီယိုလော်ဂျီကစာတာဆက်ရဖီလိုနော့ငမ်နီအဲจริงจริงดินาระกลัวด้วยในกอร์เรสแต่อินเทอร์เน็ตไลน์ไงครักหลุนนั่นนู้นสาดแต่เฮียบุเลยเวรียบุเลยเสียกุมจ้าเสียกุมจ้าอุปยนี่ละบาจังปยนี่เลยสุดท้ายอุปยปยนี่อ่ะปองปอยนี่จีดีละสุดท้ายมีเนี่ยคนเนี่ยหัวเต็นเดียเลยอะไรแบบเจนดาร์โน่อะคุณน่ะฟงเสร็จတော့မကိုင်းဘူးဟောဟောအာတွင်းထားတာအခုမှအဲအာတွင်းကဖြုတ်ပြီးမှသွားယူခဲ့တာဒီပေါ9နာရီ10မိနစ်လောက်ထိုးနေပြီဆိုတော့ဟောနည်းနည်းနောက်ကျသွားတယ်ရပါတယ်ရပါတယ်ဟောပေါ့ကျမတို့ရှိတဲ့လူတွေနဲ့ပဲအယုံဆုံးဟောလွတ်လိုက်မယ်လေတင်မှကျန်တဲ့လူတွေအားလုံးအဆင်ပြေမှတင်မယ်ဆိုလဲဟောဖြစ်တော့မယ်တကြံပိတ်ရက်တွေနဲ့เต็มขึ้นมาแล้วไม่ถูกတော့ဘောเนาะနောက် semester ပဲကူးတော့မယ်ဆိုတော့โอเคโอเคအဲ့လိုဆိုတော့ပဲဒီအဆင်ပြေတဲ့လူတွေเนี่ยပဲตั้วจ่าတာဗောဟုတ်တယ်မလားဟုတ်တယ်ဟုတ်တယ်အဲ့ဆိုတော့ကျမတို့ဟိုသင်ခန်းစာပဲဗောเนาะပြန်ตั้วကြည့်ရအောင်အဆင်ပတ္ထယကင်အကြတော့ပတ္ထယကင်ကိုဦးလီဘယ်လိုနားလဲလဲအန်ကယ်ဘယ်လိုနားလဲလဲpatriarchy ကဖခင်တွေအုပ်စုတဲ့အတင်းတော်လို့ပြောရမှာပေါ့နော်အဲ့မှာ religious society ပါမယ် people of god ပါမယ်ပြီးတော့မှ heavenly father ပါတယ်ပြီးတော့မှ pope ပါတယ်ပြီးတော့မှဒီဘုန်းကြီးတွေပါတယ်ဟုတ်ပြီအဲ့ဒါ patriarchal church เนาะ patriarchal church เนาะဖခင်တွေအုပ်စိုးတဲ့အသင်းတော်ပေါ့အသင်းတော်ဆိုတော့ဒီဟာတွေပါမှာပေါ့နော်အခုနဒါပေမဲ့ပထရကီပေါ့နော်ပထရကီတခုပဲဆိုရင်အာဖခင်တွေအုပ်ချုပ်တဲ့စနစ်ပေါ့ဖခင်တွေအုပ်ချုပ်တဲ့စနစ်အမှဆိုရင်ကျမတို့ရဲ့ဒီမိသားစုအတိုင်းအဝိုင်းပဲဖြစ်ဖြစ်ဒါဖခင်တွေပဲအုပ်ချုပ်တာပဲလေဟုတ်တယ်မလားမိသားစုအတိုင်းအဝိုင်းကြီးကြီးမိသားစုအတိုင်းအဝိုင်းကြီးကြီးနောက်ပြောဒီကျမတို့ရဲ့ဟို culture ပေါ့နော်ယဉ်ကျေးမှုတဲ့ကိုလည်းကြီးကြီးကျမတို့ဒီမဆုံကချင်းဆုံကချင်းအတိုင်းဝိုင်းကြည့်ကြည့်ဖခင်နေနော် lesson ကမ်းပြီးမှဟိုပါပါလေအုတ်ချုပ်လာတဲ့စနစ်နော်နောက်ပြီးတော့ဒီတခြားအတိုင်းသားလည်းအတူတူပဲများသောအဖြစ်ဖခင်နေအုတ်ချုပ်တဲ့စနစ်ဖခင်နေပဲအုတ်ချုပ်ခိုင်းနေနောက်ပြီးတော့ဖခင်ပြီးရင်ယောက်ျားလေးတွေပေါ့မျိုးသားတွေအုတ်ချုပ်ခိုင်းတဲ့စနစ်ပေါ့နော်အဲ့ဆိုရင်အာတားယောက်ျားလေးနော်တားယောက်ျားလေးတွေမှအုတ်ချုပ်ခိုင်းတာအမျိုးသမီးတွေကမပါဝင်ရအောင်နော်အဲ့ဒီပါလေအုတ်ချုပ်တဲ့လူထမ်းပါလေအဲ့လိုမျိုးဆိုအဲ့ဒါကိုပထရကီလို့ခေါ်တယ်ပေါ့နော်ယောက်ျားတွေအမထိုက်ဘီနေတဲ့ထိုက်ဘီနေကဘီမတွေအုပ်ချုပ်တယ်လေဆင်မပြီးတော့မှဥစားအင်္ဂလိပ်ကျတော့လဲဘီမတွေအုပ်ချုပ်တယ်အဲ့ဒါကျတော့ချင်းချက်အနေနဲ့မပြောကြဘူးကွာအာရှိတာတော့ရှိတယ်ဒါပေမဲ့များသောအဖြစ်ဟိုရှိတာပေါ့အမျိုးသားတွေအုပ်ချုပ်တာများတယ်လေဟုတ်တယ်နော်ဥမာဆိုရင်ဒီတော်တော်များများပဲရှိတာတော့ရှိတယ်ဟိုပါပေါ့အဲတယုတ်တွေဘက်မှာလည်းရှိတယ်အမိခင်တွေအုပ်ချုပ်တဲ့မြေသမီးတွေအုပ်ချုပ်တဲ့စနစ်ရှိတယ်တယုတ်ပါပေါ့ဒါပေမဲ့အရန်ရှားတယ်ပေါ့နော်အရန်ရှားတယ်ဟိုပေါ့
ว่าบ่เนี่ยตัวอภิเษกก็จ้ะดอดิปัททิยาเกิร์ลโซไซตี้อ่ะปูเนี่ยแหละจมารุดิနိုင်ငံဘောเนาะနိုင်ငံတကဘာလုံးကြီးကြီးလိုက်မယ်ဆိုအရန်များတယ်အဲ့ဒီဟာပဲစနစ်ပဲတုံးတယ်ဘောเนาะအဲ့တော့ခါကြတော့သူရဲ့ကောင်းကျိုးတွေရောဘာတွေရှိမလဲအမှဆိုပတ္ထရကယ်ဆိုဆိုက်ယတီဖြစ်တဲ့ခါကြတော့ဘာတွေဖြစ်မလဲဘာတွေကောင်းကျိုးတွေရှိမလဲကောင်းကျိုးရကောင်းကျိုးရတော့အဲ့ဒီယောက်ျားတွေကိုမိမတွေကမနာလိုတဲ့ဥစ္စာကောင်းကျိုးတော့စိုးကျိုးတော့ရှိတာပဲကောင်းကျိုးရှိတယ်အမျိုးသမီးတွေကဟောမနာလိုတယ်ပေါ့အဲ့ဒါဆိုရင်ဟုတ်တယ်ဟုတ်တယ်ကောင်းကျိုးတော့နေမယ်ဟုတ်ပြီဟုတ်ပြီခဏလေးသူ့အရင်ပြောခိုင်းအောင်မနာလိုတယ်ဟုတ်ပြီဟုတ်ပြီအမျိုးသမီးတွေမနာလိုတယ်ဘာဖြစ်လို့မနာလိုတာလဲပြောပါဦးယောက်ျားတွေကိုပထမဦးစားပေးတဲ့အပိုင်းမှာရှိလို့ဟုတ်ပြီဟုတ်ပြီနောက်ပြီးတော့ယောက်ျားတွေကိုပဲအမြဲတမ်းနာခံရလို့နာခံရလို့ဟုတ်ပြီဟုတ်ပြီအဲ့ဆိုတော့ဘာဖြစ်လို့နာခံရမှာလဲအဲ့ဆိုယောက်ျားတွေကိုဘာဖြစ်လို့နာခံရမှာလဲဗာလဲနောက်ပြီးတော့မစင်းစားကြည့်ကြည့်အမျိုးသမီးတွေကဘာဖြစ်လို့ဟိုသူတို့ကိုဘာဖြစ်လို့ဟိုပါပေါ့မွေးရပါပေါ့နော်ဘာဖြစ်လို့ကောင်းဆောင်တင်ရတာလဲပေါ့ကောင်းဆောင်ဘာဖြစ်လို့ကောင်းဆောင်နေရာမှာထားရမှာလဲဟုတ်ရတယ်อาดัมก็ปฐมสงฆ์ฟันซิงคันดูดาဖြစ်တဲ့အတွက်ကြောင့်မို့မိမကယောက်ျားသက်စာလို့ရှင်နှိမ့်ကြတယ်ဆိုတဲ့အပိုင်းကိုဒလိသုံးသန်းအရခံယူခဲ့ကြလို့ဒါတော့အတင်းတော်ရဲ့ခေရှင်းချက်ပေါ့เนาะအတင်းတော်ကတော့ဟုတ်တယ်အာဒမ်ကပထမဦးဆုံးဖန်ဆင်းခံရတယ်ပေါ့เนาะဒီဟာလေကဘာဦးကျမ်းထဲမှာပေါ့เนาะဟုတ်တယ်ဒီအတင်းတော်ရဲ့ခေရှင်းချက်ပေါ့အတင်းတော်ရဲ့ခေရှင်းချက်ကလည်းကြတော့ဟိုဗာလဲအာဒမ်ရှင်ဦးဆုံးဖန်ဆင်းခံရတယ်အဲ့ဒါပြီးတော့ဗာလဲဧဝပေါ့เนาะ if ပေါ့ if ကဒုတိယမှာဖန်ဆင်းအခါကျတော့အမျိုးသမီးရနောက်မှာပဲ follower ပဲလုပ်ရမယ်ပေါ့ဟုတ်တယ်လားနောက်လိုက်ပဲလုပ်ရမယ်ဆိုပြီးမှအတင်းတော်တော့ဖြည့်ရှင်းချက်တော့ပေးတာပေါ့ဟုတ်တယ်เนาะဒါတော့အတင်းတော်အပိုင်းပေါ့ဒါပေမဲ့ကျမတို့ကဒီအတင်းတော်နဲ့ပဲဟိုဟာအတင်းတော်ရဲ့ပုံစံနဲ့သွားနေရမှာကျမတို့ကအခုဗာလဲ political ပိုင်းဆိုင်ရာလဲသွားရတယ်ပေါ့เนาะစီးပွားရေးလူမှုအရေးတွေမှာလဲကျမတို့ကသွားနေတဲ့အခါနောက်ပြီးတော့အားလုံးကိုလည်းဘယ်လိုပြောမှလဲလွတ်လွတ်လပ်လပ်နဲ့တွေးခေါ်အောင်เนาะအဲအဲ့လိုမျိုးတွေတွေးခေါ်လာတဲ့ဟိုဟာတွေးခေါ်တတ်အောင်လှုပ်ရှားတတ်အောင်ဒီခွင့်ပြုအောင်ပေါ့အဲ့လိုမျိုးတွေကျမတို့ကကြီးတဲ့ခါကျရင်ဟိုဘာတွေပေါ့เนาะဘာတွေလှုပ်ဆောင်တင်လဲပေါ့အမျိုးသမီးတွေရောဟိုဟာမမြင်ဘူးလားဟိုဘယ်လိုပြောမှလဲသူတို့ရောတွေးခေါ်နိုင်တဲ့ပေါ့เนาะဟိုအုံနောက်မရှိဘူးပေါ့အဲ့လိုမျိုးမမြင်ဘူးလားအဲ့လိုနဲ့နဲ့ခံစားကြတဲ့အပိုင်းမှာရှိတယ်ဒါပေမဲ့ခိတ္တကဘာမှာဆိုလို့ရှိရင်တော့ဒီလိုတမထဲမဆုံးဖြတ်တပည့်နဲ့စံတန်ဖို့တစ်ခုအနေနဲ့ယောက်ျားနဲ့မိန်းမညီကတိုင်ပင်မြတ်ဘယ်လိုလုပ်လို့ရှိရင်ကောင်းမလဲဆိုတာကိုတိုင်ပင်သင့်တယ်ဆိုတဲ့အပိုင်းမှာဟောစာသိရတယ်လေဟုတ်တယ်ဒီကျမတို့ကပို့ပြီးမှဖွင့်ဖြိုးမှုကိုကျမတို့သွားတဲ့အခါမှာဖွင့်ဖြိုးတယ်လို့ပြောတဲ့အခါမှာတယောက်ဟိုအခုပြောတဲ့ patriarchal society မှာဆိုရင်ကျမတို့ကအသွေးခေါ်ရရစမျိုးသားတွေပဲသူကလမ်းမိုးလာတယ်လေဟုတ်တယ်နော်အမျိုးသားတွေပဲသူကလမ်းမိုးလာတဲ့အခါကျတော့အမျိုးသားတွေသွေးခေါ်တယ်လို့မျိုးပဲအားလုံးကသွေးခေါ်တယ်ဟုတ်တယ်နော်အမျိုးသားတွေကဒါမှန်တယ်ဆိုရင်အားလုံးကလည်းပါလေဒါမှန်တယ်ဆိုပြီးမှသွေးကြတယ်ပေါ့နော်ခေါင်းဆောင်ကပြောတဲ့အတိုင်းပဲအားလုံးကလိုက်လို့ရတာပဲလေဟုတ်တယ်မလားဟုတ်အဲ့ဆိုတော့အမျိုးသားတွေရဲ့အသွေးခေါ်တွေနဲ့ပဲသွားတဲ့ခါကျတော့အမျိုးသမီးတွေရဲ့ဒီပါဝင်မှုကကျတော့သူတို့အတန်နေမကြားရတော့ဘူးပေါ့နော်သူတို့မှဆိုတခုခုဘာတွေလိုအပ်နေလဲဆိုတဲ့ဟာကိုလည်းဟိုမမြင်ရတော့ဘူးဖြစ်သွားတယ်ပေါ့နော်ဟုတ်အခါကျတော့ကျမတို့ပို့ပြီးမှဖွင့်ဖြိုးတိုးတဲ့အောင်ပေါ့နော်မှဆိုရင်အမျိုးသမီးတွေကလည်းတကယ်ဟိုဟာကြည့်မယ်ဆိုရင်အမျိုးသမီးတွေလည်းအမျိုးသားတွေနဲ့တန်းတူသွေးခေါ်နိုင်တယ်ဆိုတာကိုအများကြီးအထောက်ထားတွေကအများကြီးတွေးရတယ်ဟုတ်တယ်နော်ခုနဖားရလားဘာလဲမသိဘူးတစ်ချက်ပြောလိုက်တယ်ကျမကဟိုကဘာလဲစကားပြောရင်းနဲ့ဟိုကသူပြောတာဟုတ်တယ်ဆမခါရဟုတ်တယ်ဟုတ်ဘူးဟိုကပါဟိုကခုနကကောင်းကျိုးကပါရှိမလဲဆိုတော့ကိုကျိုးကအများကြီးဆိုပေမဲ့အဲ့ဒီခေတ်ကာလမှာပေါ့နော်ခုနကဆရာကမှပြောတယ်လို့မျိုးပဲဟိုအကုန်လုံးရဲ့စိတ်ထဲမှာကမိန်းကလေးတွေကဟိုအစသူတို့ဟို
ว่าลูกเรียนเนี่ยตัวเองสิ่งที่มาด็อกทรินทุกคนตัวสุดท้ายนี่เนี่ยลูกคันอยู่ท่าจ้าบ่เนาะไอ้คิดกาลามาจีนี่ตัวนี้เนี่ยตัวเช่นบลูเว็บยังจ่ายเช่าตัวว่าหูตัวแบนเน่งเนี่ยบ่เนาะไอ้ลูกมีน้องพี่ว่าจีเอ็งทางคู่ว่าตัวเช่นเลยเสียมารู้ตัวลูกมีเว้ยบลูเว็บเอ็งทางเช่นเอ็งทางอุ้งสีสระยังจ่ายเป็นจิตเต้นเนี่ยบ่เนาะยังจ่ายเป็นตัวเช่นตัวที่เกี่ยวโอ้ตัวชู้บาร์อะไรมาสุพยาตัวสูงไอ้ลูกมีตัวว่าลูกเจ็บบ่เนาะเอ็งอุ้งนั่นลูกเราจินจ่ายเลยบ่เนาะไอ้ลูกมีเรื่องสิเลยบ่แต่အကုန်လုံးဒီပါတော့ကတော့ဟိုဘယ်လိုပြောမလဲမင်းကလေးတွေကခုနဆရာကွန်ကြာပြောသလိုမျိုးမနာလိုခြင်းတွေလည်းရှိမှာပဲစိုးကြွားတော့ပုံများတယ်ပေါ့နော်ဒါပေမဲ့ကောင်းစိုးတစ်ခုကဗာမြင်မိလဲဆိုလို့ရှိရင်သူကအဲ့ဒီဟို community အဲ့ဒီဟိုကတည်းကဆိုလို့ရှိရင်လည်းလူကဝန်းကျင်မှာလဲပေါ့နော်အဲမင်းကလေးတွေကကြတော့သူ့ရဲ့ဒီအဲဘယ်လိုပြောမလဲခန္ဓာကိုယ်ရဲ့ဖွဲ့စည်းပစ္စည်းပေါ်ရာဟိုဘယ်လိုပြောမလဲအားနွဲ့တယ်အားနွဲ့တယ်ဆိုတာကာယကိုပြောတာလေနော်ကာယဗလနေရာမှာသူကအားနွဲ့တဲ့ခါမှာဥပမာတော်ထဲမှာနေတယ်ပဲထားအောင်ပေါ့နော်ဟိုအစာရှာထွက်တဲ့နေရာမှာတားကောင်ဖန်းတဲ့နေရာမှာပဲဖြစ်ပေါ့နော်အမျိုးသမီးတွေကကြတော့ဒီအဲ့လိုမျိုးနေရာတွေမှာဆိုလို့ရှိရင်လည်းဘယ်လိုပြောမလဲအမျိုးသားတွေရဲ့ဥဆောင်မှုကိုလိုအပ်တယ်လို့လည်းမြင်တယ်လေနော်သူတို့ရဲ့ကောက်ွယ်မှုတွေလည်းလိုအပ်တယ်လို့လည်းမြင်တယ်ပေါ့နော်သူကဟိုဘယ်လိုပြောမလဲကိုယ့်ရဲ့ဒီလုံခြုံတဲ့ဘဝဟိုအမျိုးသမီးတွေရဲ့လုံခြုံတဲ့ဘဝရဖို့အတွက်လည်းဒီယောက်ျားသားတွေကလည်းကာကွယ်ပေးဖို့အတွက်လည်းလိုအပ်တယ်ပေါ့နော်ဆိုတော့သူတို့ရဲ့ဥဆောင်မှုကလည်းမလိုအပ်တာမဟုတ်ဘူးလိုအပ်တယ်ဆိုတော့အဲ့လိုမျိုးတွေဆိုလို့ရှိရင်လည်းဒါအားတာချက်လို့ပြောလို့ရတယ်လို့မြင်တယ်ပေါ့နော်ဟိုခုနကတော့ဇနဲ့ဟာတွေကတော့အများပိုင်းကတော့ဒီအမျိုးသမီးတို့နေရာမပေးတာမျိုးတွေဟိုယောက်ျားလေးနဲ့ဒီတန်းတူပေါ့နော်ဘယ်ဟာမစိုးခွင့်လည်းမရတာမျိုးတွေအရင်တော့ကဆိုလို့ရှိရင်လည်းဒီရှေးရိုးဆွဲဆိုလို့ရှိရင်အိမ်တိုင်းအိမ်မယာဟိုဘယ်လိုပဲပြင်မိသားစုမှာဆိုရင်လည်းတားယောက်ျားလေးကိုပဲဟိုအိမ်ရဲ့အမွေကအစပေါ့နော်စကားဟိုအကုန်လုံးကလက်စင်ကန်ဟိုသူတို့ပဲဟိုပိုင်ဆိုင်ခွင့်ရှိရဆိုတာမျိုးတွေကအစပေါ့နော်အဲ့ဒါတွေကအစအကုန်လုံးကတော့အများပိုင်းကတော့ဒီဟိုဘယ်လိုပြောမလဲဆိုးကျိုးလို့ပြောရမလားအားနည်းချက်လို့ပြောရမလားအရင်တော့ကနဲ့အရင်တော့ကပုံစံတိုင်းဆိုလို့ရှိရင်ပေါ့နော်အဲ့လိုမျိုးလို့ဟုတ်ကျွန်မထင်မြင်တဲ့ဟာပေါ့နော်ဆရာမဟုတ်ဟုတ်တယ်ကျွန်မတို့ကအဲ့ဒီခုနပြောတဲ့ပေါ့နော်ဒီအသွေးခေါ်တွေကပေါ့နော်ခုနပြောတဲ့ဒီအားလုံးကိုကျွန်မတို့ question မလုပ်လာဘူးပေါ့နော် question မလုပ်လာပဲနဲ့ question လောက်အောင်လဲဟိုနေရာမှမရခဲ့တာဟုတ်တယ်မလားနေရာလဲမပေးခဲ့ဘူးဆိုတဲ့ခါကျတော့ဒါပေမဲ့ဖြစ်ကောင်းဖြစ်နိုင်မယ်ဟိုအမျိုးသားတွေကတော့ပြောမယ်ပေါ့ဒါမနာလို့တယ်ဒါတော့ပြောမှာပဲဟုတ်တယ်မလားဟိုလူကဘယ်လိုပြောမှာလဲတစ်ဖက်ကตาတယ်တစ်ဖက်ကဝါဖြစ်တယ်ဆိုတော့တစ်ဖက်ကရှုံးတယ်ပဲထားလိုက်ပါတော့ဆိုတော့အရှုံးတော့အနိုင်ရတော့အနိုင်တဲ့လူတွေကတော့ပြောမှာပဲမနာလိုတယ်ပေါ့ဟုတ်တယ်နော်မနာလိုတယ်ဟောသူတို့ဟိုဟာဖြစ်တာကိုမလိုလားဘူးအဲ့လိုမျိုးပြောရင်လည်းပြောမှာပဲဒါတော့ဒါနိုင်တဲ့လူကတော့ तू ကမျိုးစုံပြောမှာပဲဟုတ်တယ်နော်ရှုံးတဲ့ तू ကလည်းဒါမဲ့ကျွန်မတို့ကခုနပြောတဲ့လိုမျိုးပဲဒီအမျိုးသမီးတွေရဲ့စွမ်းဆောင်ရည်ကလည်းအများကြီးဟွာဖြစ်တယ်ပေါ့နော်ဒီဘာလဲဆိုတော့သူတို့ရဲ့သူတို့ကဟိုဘယ်လိုလဲသူတို့လုံတာကလည်းအမျိုးသမီးတွေကအမျိုးသားတွေထက်တောင်မှပိုပြီးမှတောင်လုံတယ်ဟုတ်တယ်နော်ဒါမဲ့ဟွာပေါ့ပြောရမယ်ဆိုရင်သူတို့ကအတိအမှန်မပြုတ်တာပဲရှိတာလုံတဲ့သူကပိုပြီးမှတောင်လုံတယ်အမျိုးသမီးတွေရဲ့သတိထားမိလားဟုတ်တယ်နော်အိမ်တိုင်းကိုပဲကြည့်လိုက်မိသားစုဝေရဝဆအကုန်လုံးလောက်တာဘယ်သူရောအမျိုးသမီးတွေကြီးပဲเนาะအမျိုးသမီးတွေပဲเนาะနောက်ပြီးတော့ဟိုဗာလဲနောက်ပြီးတော့ဝင်းဝဲရှာတာဆိုရင်အမျိုးသားတွေပဲရှာတာပေါ့เนาะဝင်းဝဲကအမျိုးသားတွေကပဲရှာတာဂျန်နဲ့အမျိုးသမီးတွေကဝင်းဝဲပဲမရှာတာဂျန်နဲ့အရာအလုံးမှန်သမျှကုံလိုက်လုပ်ပေးရတာပေါ့เนาะဒီလူမွေလူအပ်တဲ့ဟာတွေဆိုနေအမျိုးသမီးတွေကသွားရတယ်เนาะခလေးထိန်းတာတွေကစနော်ထမင်းချက်တာတွေကစအစုံเนาะအမျိုးသမီးတွေကအများကြီးလုပ်ရတယ်ဒါပေမဲ့သူတို့ကိုဘယ်လိုပြောလဲဆိုတော့အရေးမပါအဲ့ဒါတွေအရေးမပါဘူးဆိုပြီးမှအတိုင်းဝိုင်းတစ်ခုကသတ်မှတ်ထားတယ်ဟုတ်တယ်เนาะလုပ်တာအများကြီးလုပ်တယ်เนาะအမျိုးသမီးတွေကဟုတ်ပြီအဲ့ဒါဆိုတော့gender equity ပေါ့နော်အခုနကျမတို့ဆွေးနွေးထားတာတော့ဟိုအထိတော့ပြီးသွားပြီပေါ့ patriarchy ပြီးသွားပြီဒီ day 1 day 2ပေါ့နော် day 3အခု day 3အထိတောင်မှရောက်နေပြီကျမတို့ဆွေးနွေးတာတွေလေဟိုကတော့မသွားတော့ power point တော့ဒီတစ်ခုချင်းစီတော့မသွားတော့ဘဲနဲ့ဒီတိုင်းပြန်နွေးတဲ့သဘောပေါ့နော်အားလုံးနဲ့
gender equality ကိုဘယ်လိုနားလဲလဲ gender equity gender equality ကတော့ဒါလူတူတူဟိုဥမာထားပါတော့အခုကအမျိုးသမီးနဲ့အမျိုးသားပေါ့နော်မျိုးသမီးနဲ့မျိုးသားကလေးအဲ့ဆိုသူ့ရဲ့အခြေအနေပေါ်မှာမူတည်ရမယ်သူ့ရဲ့သူ့အခြေအနေပေါ်သူ့အခြေအနေကိုဇောင်းသူ့အခြေအနေကိုလည်းအခြေအနေဘယ်လိုရှိလဲမျိုးသမီးရဲ့အခြေအနေဘယ်လိုရှိလဲမျိုးသားရဲ့အခြေအနေဘယ်လိုရှိလဲကလေးရဲ့အခြေအနေဘယ်လိုရှိလဲဆိုတဲ့အပေါ်မှာမူတည်ပြီးမှဒါမြမြတတဒါမြမြတတထည့်သွင်းစဉ်းစားပေးရမှာပေါ့ဒါဘယ်အရာပဲဖြစ်แต่อย่างเบบี้เนี่ยก็ซึ้งซ่าได้ลงชื่อคุณมาอมือต้าฤาตัวอมือต้าฤาตัวดีไทคงหาคุณมาดูไทคงหาอีสกวยดีทมิ้นซ่าสกวยโหมีနိုင်တယ်ဆိုလို့ရှိရင်ဘာလို့ကလေးတွေအတွက်ကတော့ဒီไทคงအတွက်เนี่ยဒီสกวยโหมีဖို့တော့အဖြစ်နိုင်ဘောเนาะအဲ့ဆိုသူ့အတွက်ဒီสกวยโหมีဖို့အတွက်အခုလိုတယ်ဗောเนาะအေးအဲ့လိုမျိုးဗောကမြတ်တက်တာထက်သွင်းစဉ်းစားရမှာလေတာတူညီညပေါ့တာတူညီညပေါ့ဒီကိုကူပါဘယ်ဥမာဒီအခုမြန်မာနိုင်ငံရဲ့စီးတက္ကသိုလ်ဝင်ခွင့်ဆိုလို့ရှိရင်ဒါပြောင်းပြန်ဖြစ်နေတာပေါ့နော်ဥမာဟိုဟိုသူအုံနောက်ဟိုသူတို့ရဲ့စိုက်ဥစားသိပ္ပံပညာရှင်ပြောရဆိုပြီးအမျိုးတိုင်းကြီးရဲ့အုံနောက်ကတော့ဒါပို့ပြီးမှလို့ပို့ပြီးမှမတားဖို့ပူမညံပူကောင်းတယ်လို့လည်းပြောကြကွာတို့တော့အမျိုးသမီးတွေကြတော့ဟိုဆရာအော်မဟုတ်ပါဘူးဟိုprofessor john ဟိုပါငါတို့ရဲ့ philosophy ဆရာပြောတယ်လို့သူပြောတယ်လို့အမျိုးသမီးတွေကဒီနှလုံးသားနဲ့ထက်စဉ်းစားကြပေါ့နော်သူကအုံနောက်ထက်ကိုနှလုံးသားကိုနည်းနည်းဦးစားပေးတဲ့အပိုင်းမျိုးရှိရပုံပဲအဲ့လိုမျိုးဆိုတော့အမျိုးသမီးတွေရဲ့အခြေအနေကို condition အခြေအနေကိုထည့်သွင်းစဉ်းစားမယ်အမျိုးသားတွေရဲ့အခြေအနေကိုထည့်သွင်းစဉ်းစားပြီးမှသာဥပမာဆေးအမတ်ဆိုလို့ရှိရင်ဒါအမျိုးသမီးတွေကိုကြတော့ပုံနိုင်ပေးရမယ်အခုကမြန်မာနိုင်ငံရဲ့အထက်မှာအမျိုးသားကနိုင်ပေးပြီးမှအမျိုးသမီးတွေကိုကြတော့အများကြီးအမတ်ကိုအများကြီးဟိုဖြစ်တယ်မဟုတ်အဲ့လိုမျိုးအခြေအနေကိုချင်းချင်းအဖြစ်မြန်မာနိုင်ငံမှာအမျိုးသားတွေကပဲအရင်အားနေနေလားမြန်မာနိုင်ငံမှာအမျိုးသားကြီးကပဲအရင်ဟိုဖြစ်နေလို့ပြောတာဒါလည်းအဲ့လိုမျိုးစဉ်းစားလို့အဲ့လို equality ဖြစ်အောင်အဲ့လိုအမတ်ကိုအဲ့လိုလုပ်တယ်လုပ်လဲထင်တာပဲအဲ့လိုမျိုးပေါ့နော်ကဲလို့ဟိုဟာအဲ့ဒါတော့ဥမာပေါ့နောက်ပြီးတော့ဟိုဟာခုနပြောသလိုကို့မျိုးသမီးတွေရဲ့သူ့မှာဖြစ်တင်ဖြစ်တိုက်တဲ့အခြေအနေတွေအဲဒီအမျိုးသားမှာဆိုရင်လည်းအမျိုးသားဆိုရင်တချို့ disable ဖြစ်တဲ့အမျိုးသားတွေဆိုလို့ရှင်ဒါထည့်သွင်းစဉ်းစားရမှာပေါ့နော် disable ဖြစ်နေတဲ့အမျိုးသားတယောက်နဲ့အမျိုးသမီးတန်တန်မာထောထောကြမ်းကြမ်းနဲ့ဒါခုရှင်ပဲပြေးမယ်ဆိုရင်ဒါကတော့အဲ့လိုမျိုးသွားရှင်လို့မရဘူးပေါ့နော်သူ့အခြေအနေပေါ်မူတည်ပြီးမှဒါထည့်သွင်းစဉ်းစားရမယ်အဥစားသူ့ရဲ့အကူကိရိယာတွေပေါ့နော်အဲ့ဒါတွေကိုထည့်သွင်းစဉ်းစားပြီးမြတ်မြတ်တတတာသူတူတယောက်ချင်းစီရဲ့လိုအပ်ချက်ကိုမြတ်မြတ်တတထည့်သွင်းစဉ်းစားပြီးမှဒါလှုပ်ဆောင်ရမယ်ဆိုတဲ့အပိုင်းကိုနားနေပေါ့နော်ကျန်တဲ့ဒါတော့ဟုတ်တယ်ဒီဥမာဆိုရင်ဟုတ်တယ်ဟိုကပြောသွားမှန်တယ်နော်ဒီဘာလဲဆိုတော့ခါကြတော့အမျိုးသားနဲ့အမျိုးသမီးကြတော့ဒီဘာလဲဆိုတော့သူ့ရဲ့ခန္ဓာကိုယ်ဖွဲ့စည်းပုံကလည်းမတူဘူးဆိုတော့အဲ့ဒီခန္ဓာကိုယ်နဲ့ပတ်သက်ပြီးမှလည်းဟိုဘာလဲသွားတိုင်းတိုင်းတော့ဟုတ်တယ်ကြည့်ထွားတဲ့လူခန္ဓာကိုယ်တန်တဲ့လူပေါ့နော်မဆိုရင်ခန္ဓာကိုယ်ကြည့်ထွားတဲ့လူကတော့နိုင်မှာတော့ဒါတေချာပဲလေဒါပေမဲ့ဒါမှန်ကန်တဲ့ဘာလဲဆိုတော့ဆုံးဖြတ်ချက်တစ်ခုတော့ဖြစ်မှာမဟုတ်ဘူးဟုတ်တယ်နော်အဲ့ဒါဆိုတော့ကျွန်မတို့ကဒီgender equity ပေါ့နော်အမှတ်ဆိုရင်တို့တန်း gender အရတန်းတူညီမျှအောင်ပေါ့နော်ကျွန်မတို့ကဆုံးဖြတ်မယ်ဟိုပါပေါ့အတိအမှတ်ပြုတ်မယ်ပြုတ်ဖို့ဆိုရင်တို့မှမတူညီတဲ့အရာတွေကိုဘာလဲဆိုအတိအမှတ်ပြုတ်ဖို့လိုအပ်တယ်ပေါ့နော်။မှဆိုရင်အမျိုးသားဆိုရင်အမျိုးသားဆိုရင်လည်းဒါဘာလဲဒီအမျိုးသမီးလိုဘာလဲကလေးမွေးဖွားလို့မရဘူးနော်။အမျိုးသားဘလောက်ပဲသူစွမ်းတယ်လို့ပဲပြောလင်ဟုတ်လား။ကလေးမွေးဖွားခွင့်နေပါလေသူမှမရဘူးဟုတ်တယ်နော်။ဒါအမျိုးသားရဲ့ဒါပေမဲ့ကလေးမွေးတဲ့နည်းနဲ့အပြိုင်ပေါ့နော်ဒီကလေးမွေးခိုင်းရအောင်ဆိုရင်တကယ်လို့ကလေးမွေးလုံးမရဘူးဆိုရင်ဒါကလူမဖြစ်ဘူးပေါ့အဲ့လိုမျိုးတတ်မှတ်လိုက်မယ်ဆိုရင်သူ့အတွက်အရန်ရှုံးရှုံးတာပေါ့ဟုတ်တယ်မလားသူ့မှာမရှိတဲ့အရာကြီးကိုတွားပြီးမှဟ
โอ้ตะคุกุเนี่ยตั้วต้ายตามเลยสูยเนาะดายังมาตั้วไหนเนี่ยဟုတ်တယ်เนาะအခါကျတော့ပြောချင်တာကကျတော့ဒီအမျိုးသားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်အာဗာလဲဆိုတော့သူတို့မှာအာသာချက်တွေရှိတယ်အားနည်းချက်တွေရှိတယ်ဟုတ်ပြီเนาะအခါကျတော့အာသူ့ရဲ့ဒီအားနည်းချက်တွေကိုလည်းအားနည်းချက်တွေနဲ့လည်းဒါတခုခုဆုံးဖြတ်လို့မရဘူးပေါ့เนาะဒီဒီမှာတော့ဒါ gender equality ပေါ့ gender equality ကတော့ तू ကပြောချင်တာကကျတော့လုံးဝတူညီတယ်ပေါ့เนาะတန်းတူညီညတယ်ဟွာလုံးဝဒီ gender ပိုင်းအရာဟိုအမျိုးသားနဲ့အမျိုးသမီးပဲဖြစ်ဖြစ်ပေါ့เนาะသူတို့မှာတူညီတဲ့အခြေအနေရှိတယ်အာပေါ့နောက်ပြီးတော့ဒီဗါလဲသူတို့မှာ full human rights เนาะသူတို့မှာလုံးဝဟိုအမျိုးဗါလဲဆိုတော့လူအခွင့်အရေးပြည့်ပြည့်ဝဝရှိတယ်ပေါ့အဲ့လိုမျိုးအာပြောတာပေါ့เนาะနောက်ပြီးတော့ women men enjoy the same status ပေါ့အာသူတို့မှာတူညီတဲ့ဗာလဲဆိုတော့အခြေအနေပေါ့နော်ရှိတယ်သူတို့မှာအဲ့ဒါတွေရပိုင်ခွင့်ရှိတယ်ဆိုပြီးမှဟောဗာလဲဆိုတော့ဒီ gender equality မှာပြောထားတာပေါ့နော်ဘယ်သူမှပုံပြီးမှသားတယ်ဆိုတာမရှိဘူးပေါ့နော်ဟုတ်ပြီနောက်ပြီးတော့သူတို့မှာ equal value ရှိတယ်သူတို့မှာတန်ဖိုးတွေပေါ့နော်တူညီတဲ့တန်ဖိုးရှိတယ် similarities and differences နော်တူညီတဲ့ဟာတွေရှိတယ်မတူညီကွဲပြားတဲ့ဟာတွေရှိတယ် okay.ဒါတော့ပြန်ပြီးမှဟွာ review ပြန်လုပ်ကြည့်လိုက်ပေါ့เนาะဥပမာဆိုရင်ကျွန်တော်တို့ဒီအင်းတစ်ခေါက်တင်ထားတဲ့ဟာတွေပေါ့เนาะအဲ့ဒီ slide ကြီးပြန်ပြီးမှကြည့်ကြည့်ပါဒီဟာတွေဆိုလဲဒီ title စပွဲဆိုလဲဒါသိရမှာပုံစံလုံးဝတူညီရပေါ့เนาะလုံးဝပုံစံတူညီတယ်ဒါပေမဲ့ဒီစပွဲကြတော့ပုံစံမတူဘူးဟုတ်တယ်เนาะစပွဲကတော့စပွဲပဲဟုတ်တယ်မလားစပွဲကတော့စပွဲပဲဒါပေမဲ့လို့အာဗာလဲဆိုတော့သူ့ရဲ့ style တွေမတူဘူးအာသူ့ရဲ့ဗာလဲဆိုတော့ရွေချက်တွေမတူဘူးပေါ့နော်စပွဲကတော့စပွဲပဲဒါပေမဲ့ဒီဗာလဲဆိုတော့သူ့ရဲ့ဒီပုံစံ form လုပ်တဲ့ပုံစံပေါ့နော်ဖွဲ့စည်းတဲ့ပုံစံတွေကလည်းမတူဘူးပေါ့သူ့ရဲ့ style တွေကလည်းမတူဘူးပေါ့နော်ဟုတ်ပြီဒီမှာလည်းအတူတူပဲပေါ့နော်ကျမတို့ဒီဗာလဲထိုင်ကုန်ရှိတယ်ထိုင်ကုန်မှာမှအာအမျိုးစုံရှိရနော်ဒီဆိုဖာမှာထိုင်မလားဒီလိုမျိုးဆက်ဟိုအိမ်ခံနဲ့ထိုင်မလားနော်ဒါတွေကဥပမာတွေပဲတူတာတော့တူတယ်နော်ထိုင်ကုန်ဆိုတော့လုံးဝအားလုံးကတူတာပဲနော်ဒါပေမဲ့သူတို့ရဲ့ဗာလဲဆိုတော့အသုံးပြုတဲ့ပုံစံမတူဘူးပေါ့သူတို့ရဲ့ဒီဗာလဲဆိုတော့not non identical ပေါ့เนาะအဲသူတို့ရဲ့ဒီပုံစံတွေကတော့လုံးဝမတူဘူးเนาะ shape တွေဘာတွေဘာတွေကလုံးဝမတူဘူးဒါမဲ့သူတို့အားလုံးက chairs တွေဖြစ်တယ်ပေါ့เนาะထိုင်ကုန်တွေဖြစ်တယ်အပြင်အမျိုးသားပဲဖြစ်အမျိုးသမီးပဲဖြစ်ဖြစ်ဒါအတူတူပါပဲဟုတ်တယ်မလားနောက်ပြီးတော့အာဗာလဲသူတို့မှာတူညီတဲ့အခွင့်အရေးတွေရှိရပေါ့เนาะနောက်ပြီးတော့သူတို့မှာတူညီတဲ့ဗာလဲဆိုတော့ဒီအုပ်ချုပ်မှုတွေစီးပင်းနေရှိတယ်။ဒါပေမဲ့မတူညီတဲ့ဗာလဲဆိုတော့အာမတူညီတဲ့ဟွာတော့ရှိရပါတော့မတူညီတဲ့ရယူမတူညီတဲ့ရယူမှုတွေရှိရပါတော့။တချို့ဟာတွေဆိုရင်အမျိုးသားတွေပဲရတယ်။တချို့ဟာတွေဆိုရင်အမျိုးသားတွေမရတာတွေကျမတို့တွေ့ရတယ်ပေါ့ဟုတ်ပြီအမျိုးသားနဲ့အမျိုးသမီးတွေကမတူကြဘူးပေါ့နော်ဘယ်မှာမတူညီကြလဲဆိုတော့သူတို့ရဲ့ဒီအခွင့်အရေးနဲ့ပတ်သက်မှာမတူညီကြဘူးပေါ့နော်ဟုတ်ပြီသူတို့ရဲ့အခြေအနေတွေနောက်ပြီးတော့ဒီရယူမှုပုံစံတွေနောက်ပြီးတော့ဗာလဲဆိုတော့အခွင့်အရေးတွေနောက်ပြီးတော့အကျိုးအမြတ်တွေနဲ့ပတ်သက်ပြီးမှာကွဲပြားခြားနားချက်တွေရှိတော့နောက်ခုနကကျမတို့ပြောတဲ့ patriarchal ဆိုလဲဒါလုံးဝမရှိဘူးပဲလေဟုတ်တယ်မလားဟုတ်ပြီအဲ့ဆိုတော့ဒီ formal and substantive equality ပေါ့နော် formal and substantive equality မှာပါပြီးပြောထားလဲဆိုတော့ formal equality says individuals in like situation should that alike based on similarities
formal equality ဆိုတဲ့ဟာဗာပြောထားလဲဆိုတဲ့ခါကျတော့ဒီတူညီတဲ့အချက်ပေါ်မှာမူတည်ပြီးမှာပေါ့နော်အာတူတယောက်ချင်းစီကိုအာဗာလဲဆိုတော့တန်းတူအခွင့်ရေးပေးမယ်မှတ်ဆိုရင်အာသူ့မှာဒါရှိတယ်အော်သူ့မှာလည်းဒါရှိတယ်ဆိုရင်သူ့ကိုသူတို့တွေကိုပေါ့နော် equality ပေးမယ်ပေးမယ်ပေါ့အဲအဲ့လိုမျိုးပြောတာကို formal equality လို့ခေါ်တယ်ပေါ့နော် formal equality ဆိုတာအာတူညီမှုကိုအခြေခံပြီးမှာအာပေးတဲ့ equality ကို formal equality လို့ခေါ်တယ်ပေါ့နော်be substantive equality ပေါ့ substantive equality ကကြတော့ဗာလဲဆိုတော့ in differences should be treated differently ဟုတ်ပြီเนาะ substantive equality ဆိုတဲ့အခါကျတော့မတူညီတဲ့အတွက်ကြောင့်မဟုတ်လို့ပေါ့เนาะမတူညီတဲ့ဟာတွေကိုအခြေခံပြီးမှမတူညီတဲ့ပုံစံမျိုးနဲ့ဗာလဲဆိုတော့ဆက်ဆံရမယ်လေးစားပေးရမယ်အတိအမှတ်ပြုရမယ်အဲ့ဒါကို substantive equality လို့ခေါ်ရပေါ့เนาะဟုတ်ပြီအမဆိုရင်ဒီ6တောက်မတန်တဲ့သူနဲ့6တောက်တန်တဲ့သူနဲ့ဘောနော်သူတို့ကိုအပြည့်ပြန်ခိုင်းလို့မရဘူးလေဟုတ်တယ်မလားသူတို့က6တောက်မတန်မှုဆိုတော့သူတို့မှာတခြားဗာလဲဆိုတော့အမဆိုတခြားနီးနဲ့သူတို့ကိုဟိုဗာလဲတစ်ခုခုရှင်ပြန်ခိုင်းတာဘောနော်တစ်ခုခုကိုဟိုစမ်းတက်လို့အစမ်းဗာလဲဆိုတော့ဆုံးဖြတ်တာပေါ့သူတို့ရဲ့အခြေအနေကိုဘောနော်ကြည့်ဖို့အတွက်အဲ့လိုမျိုးပေါ့တကယ်လို့ဒီ formal equality မှာကြတော့ဒီဘာလဲဆိုအမျိုးသားနဲ့အမျိုးသမီးကကြတော့လူတွေဖြစ်တယ်ဘောနော်လူသားချင်းဖြစ်တယ်ဆိုပြီးမှအဲ့ဒါမျိုးဆိုရင်တော့ဒါကဘာလဲဒီသူတို့ကိုလေးစားပေးရမယ်ဘောနော် equality တွေပေးလို့ရတယ်ပေါ့เนาะဒီမှာပြန်ကြည့်လိုက်အမျိုးသမီးဆိုရင်ဗာလဲ strong မဖြစ်ဘူးလို့ဒါပြောနေတာเนาะခန္ဓာကိုယ်အရဖွဲ့စည်းပုံအရဘာမှမဖြစ်ဘူးဒါပြောနေတာဒီပုံကိုကြည့်လိုက်မယ်ဆိုရင်ဗာလဲ unequal power relations between women and men เนาะဖြစ်တဲ့နာဒီလိုမျိုးပေါ့ဘယ်နော်ဒီမှာဆိုရင်ဟဂျီမိုနီဘောနော်ပက်ထရီယယ်ဟဂျီမိုနီဆိုတာဘာပြောလဲဆိုတော့တဲ့အတိုင်းဝိုင်းတစ်ခုอ่ะတဲ့အမျိုးသားတွေကဥဆောင်ပြီးမှအမျိုးသမီးတွေကဘာလဲဆိုတော့နောက်လိုက်ရတဲ့ဟာကိုဟာဖြစ်စေတယ်ဘောနော်ဒီပို့ပြီးမှခိုင်မာစေတယ်ဗောနောက်ပြီးတော့ the solution is not to reverse the process where women lead and men follow သူပြောချင်တာကတော့ဒီ coexistence ဗောဒီအားလုံးကဘာလဲဆိုတော့အမျိုးသားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်အားလုံးကပူးပေါင်းပြီးမှပေါ့နော်ဒီကမ္ဘာမှာကျမတို့ကနေထိုင်စားသောက်ကြတဲ့လူဖြစ်တယ်ဟုတ်ပြီဒီကျမတို့ရဲ့ဒီ society ကိုကြည့်မယ်ဆိုရင် patriarchal society ဖြစ်တယ်ပေါ့နော်အဲ့ဒီဟာအမျိုးသားတွေကဥဆောင်တယ်အမျိုးသမီးတွေကနောက်လိုက်တယ်ဟုတ်ပြီအဲ့ဒါဆိုရင် तू ကဖြစ်စေချင်တာကြတော့ဘာဖြစ်လဲဆိုတော့အဲ့လိုမျိုးဖြစ်နေတဲ့အခါကျတော့ဟိုပါပေါ့တရတဖက်ကပဲတာနေရပေါ့နော်အမျိုးသားတွေကပဲတာနေတယ်အမျိုးသမီးတွေကနှိမ်ကြတယ်ဒါပေမဲ့ဟိုပါပေါ့အားလုံးအတူတကွရှင်သွဲပြီးမှနေထိုင်တဲ့နေရာမှာဟိုပါပေါ့အမျိုးသမီးတွေကလည်းခေါင်းဆောင်နေရာမှာပဲမဟုတ်ဘူးပေါ့နော်အမျိုးသမီးတွေကပဲခေါင်းဆောင်နေတာလည်း तू ကလိုချင်တာမဟုတ်ဘူးအမျိုးသားတွေပဲခေါင်းဆောင်နေရာလည်းလိုချင်တာမဟုတ်ဘူးဒါပေမဲ့အားလုံးကပါလဲဆိုတဲ့အခါကျတော့ဒီအားလုံးကူပေါင်းပါဝင်တာပေါ့နော် creative partnership ဟာ creating partnership တခုကိုထူထောင်ဖို့ဖြစ်တယ်ပေါ့ဒီ coexistence မှာပေါ့เนาะအလုံးကလူသားတွေဖြစ်တယ်လူသားအလုံးကဒီကမ္ဘာမြေကြီးမှာနေထိုင်တဲ့အတွက်ကြောင့်မလို့ခလေးအမျိုးသားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်ကလေးပဲဖြစ်ဖြစ်ပေါ့เนาะအဲ့ဓာတွေအလုံးကကျမတို့ကဗာလဲဆိုတော့ partnership ဖြစ်တယ်အလုံးကပူးပေါင်းပါဝင်တယ်ဘယ်သူမှပူပြီးမှตาတယ်ပေါ့เนาะပူပြီးမှဥဆောင်ရမယ်ဆိုတာမျိုးမဟုတ်ဘူးသူရဲ့ဘယ်လိုပြောမလဲအရေချင်းပေါ်မူတည်ပြီးမှအရေချင်းပေါ်အားလုံးကိုဟိုအကျိုးပြုနိုင်တဲ့လူဆိုရင်ဒါကောင်းဆောင်တင်တာဒါအကောင်းဆုံးဖြစ်တယ်ပေါ့နော်အမျိုးသားတွေပဲဥဆောင်ရမယ်အမျိုးသမီးတွေပဲဥဆောင်ရမယ်ဆိုတဲ့ဟာမျိုးမဟုတ်ဘဲနဲ့အားလုံးရတဲ့ရထိုက်တဲ့လူကပဲဗာလဲ
อุสาวนาปาวินาโหบาเลยตะคุกกูโหเวญญาล่ะสรอกางซงဖြစ်တယ်ဗောเนาะနောက်ဆုံးတော့ creating partnership ဗောเนาะဟုတ်ပြီအားလုံးကနားလဲရနားလဲကြလားဟုတ်ပြီเนาะအမျိုးသားတွေကသူတို့တခုစိုးရိမ်တာရှိတယ်ဘောเนาะအမျိုးသားတွေကဘာစိုးရိမ်လဲဆိုတဲ့အခါကျတော့အာကခုနပြောတဲ့ပြောထားတဲ့အတိုင်းပဲပက်ထရီယာကယ်ဆိုတဲ့ပက်ထရီယာကီဘောเนาะပက်ထရီယာကီဒါမှမဟုတ်ပက်ထရီယာကယ်ဆိုဆိုင်ယတီအဲ့လိုမျိုးဖြစ်နေတဲ့အခါကျတော့အမျိုးသားတွေကတော့တခုတော့သူတို့စိုးရိမ်တယ်အာဘာလဲဆိုတော့သူကလေအများရမဲ့သူတို့ရဲ့ဟိုပါဟိုဘာလဲပါဝါဘာလို့မစိုးပဲလေเนาะပါဝါရှိတဲ့လူကပါဝါကိုအမြဲတမ်းပဲရချင်နေတာပဲလေဟုတ်တယ်เนาะဒီအဲ့ဒီပါဝါကိုပဲဟိုခိုင်မာအောင်ပေါ့เนาะတည်မြဲအောင်ဒါသူတို့ကအာဘာလဲဆိုအဲဘာလဲတည်မြဲအောင်သူတို့ကစူးစမ်းနေရပေါ့เนาะအခါဆိုတော့သူတို့ကအဲ့ဒီပါဝါကိုထိပါလာတဲ့လူမှန်တယ်များသူတို့ကကျန်သူတွေဖြစ်တယ်ပေါ့เนาะအဲ့ဆိုတော့အာသူတို့ကတိတ်ပြီးမှဟိုအမျိုးသမီးတွေကို empower လဲတိတ်မလုပ်ချင်ဘူးဟုတ်ပြီเนาะ empower လည်းမလုပ်ချင်ဘူးအမျိုးသမီးကိစ္စဆိုရင်တို့ကထားလိုက်ဆိုပြီးမှပေါ့เนาะအဲ့လိုမျိုးပဲလစ်လူရှူတဲ့ဟာတွေတော်တော်များတယ်ပေါ့เนาะအဲ့ဒီတော်တော်များများကျွန်တော်တို့ရဲ့အတိုင်းဝိုင်းကြည့်လိုက်မယ်ဆိုရင်အတိုင်းဝိုင်းပေါ့ဒီပါတာရေးအရာကြည့်မယ်လူမှုအဲဗာလဲနိုင်ငံရေးအရာကြည့်မယ်ဆိုရင်တောင်မှအများကြီးတော်တော်များများရှိနေသေးတာကိုတွေ့ရတယ်ပေါ့เนาะအဲ့ဆိုတော့တို့ကအမျိုးသမီးတွေကိုတိတ်ပြီးမှခေါင်းဆောင်တဲ့ကိုမထည့်ချင်ဘူးတကယ်အမျိုးသမီးတွေကလည်းတအားဟွာဖြစ်တယ်เนาะအရန် powerful ဖြစ်တယ်เนาะအမျိုးသမီးတွေလည်းတို့လည်းအရန်ဥဆောင်မှုကလည်းတအားကောင်းတဲ့ဟာတွေရှိရအမျိုးသမီးဒါပေမဲ့ဒီကျွန်မတို့ကစင့်သားမရတဲ့အခါကျတော့ဒီမယုံကြည်ဘူးပေါ့เนาะနောက်ပြီးတော့လည်းတော်ချမ်းရင်အမျိုးသမီးတွေကြီးပဲဥဆောင်တဲ့အတိုင်းအဝိုင်းများတစ်ခုများဖြစ်လာမလားဆိုတော့တို့ကအဲ့ဒါလည်းစိုးရိမ်နေပေါ့เนาะအဲ့ဒါဆိုတော့တို့ကဟိုဗာလဲဆိုတော့တတ်နိုင်တဲ့နီးနဲ့ပေါ့เนาะအဲ့လိုမျိုးအမရအောင်သူတို့လည်းစူးစားတယ်ဗောဟုတ်ပြီနော်အဲ့လိုပြောလိုက်လို့အာဗာလဲဆိုတော့ဒီအမျိုးသားအတိုင်းကိုလည်းပြောချင်တာမဟုတ်ဘူးเนาะဒီဟာဒါကျွန်တော်တို့ရဲ့ဒီလက်တွေ့ဖြစ်နေတဲ့ဟာတွေကိုပြောတာเนาะဟုတ်ပြီအမျိုးသားတွေကလည်းသူတို့ကဒီပါဝါတွေအများကြီးရှိတော့လေသူတို့မှာသူတို့စိတ်ထဲမှာလည်းတန်တရားတစ်ခုရှိနေတယ်သူတို့ဘာဖြစ်လို့ပါဝါတွေအများကြီးရှိတာလဲဆိုတဲ့ဟာမျိုးပေါ့เนาะသူတို့စိတ်ထဲမှာရှိတယ်တကယ်ဒီပက်ထရီယာကီပေါ့နော်ပက်ထရီယာကီဆိုတဲ့ဟာအမျိုးသားနဲ့အမျိုးသမီးတွေကိုဘယ်လိုမျိုးအာဗာလဲဆိုတော့စိုးကျိုးဖြစ်စေလဲဆိုတဲ့အခါကျတော့လေအာဗာလဲဆိုတော့ဒါတွေစိုးကျိုးဖြစ်စေလဲဆိုတော့အမျိုးသားတွေကအများတမ်းပဲပါဝါရှိနေတယ်အဲ့လိုမျိုးပါဝါအများတမ်းရှိနေတယ်ပါဝါတကုံပေးထားတာပေါ့နော် absolute power လုံးဝပါဝါရှိနေတယ်ဆိုတဲ့ဟာပေးထားတယ်ပေါ့နော်မျိုးသမီးတွေကတော့ powerless ပေါ့ power မရှိဘူးပေါ့เนาะအာဏာမရှိဘူးကောင်းဆောင်ပိုင်ခွင့်လည်းမရှိဘူးဆိုတော့ဟာဖြစ်တယ်အဲဒါအမျိုးသားတွေဘက်ကလည်းလေသူတို့ကအများတမ်းအနိုင်ကြီးပဲရရမယ်ဆိုတော့စိတ်ရှိတယ်ပေါ့เนาะအများတမ်းနိုင်ရမယ်ဆိုတော့စိတ်ရှိတဲ့ခါကျတော့အဲ့မှာပြဿနာတစ်ခုဖြစ်သွားတယ်ပြဿနာဖြစ်သွားတယ်ပေါ့เนาะပြဿနာဖြစ်သွားတဲ့ခါကျတော့သူတို့ကသူတို့လည်းဒီ power ဘာဖြစ်လို့သူတို့ကိုပဲပေးထားလဲဆိုတော့တန်တရားတွေရှိလာတယ်ပေါ့เนาะအမျိုးသားတွေကိုယ်တိုင်ကလေဟုတ်ပြီတကယ်ပေါ့เนาะကျမတို့ကဒီတရားမျှတတဲ့ society တစ်ခုဖြစ်လာဖို့ဆိုရင်အမျိုးသားပဲဖြစ်အမျိုးသမီးပဲဖြစ်ဖြစ်အာဘာလဲဆိုတော့လိုအပ်တယ်ပေါ့เนาะအမျိုးသားတွေကြီးပဲလုံးလုံးမရဘူးပေါ့เนาะအမျိုးသမီးတွေလည်းပါဝင်ရမယ်အမျိုးသားတွေလည်းပါဝင်ရမယ်တခုတစ်ဖက်တည်းပဲစူးစမ်းနေလို့တော့မရဘူးအလုံးကပါဝင်နေရမယ်တကယ်ပဲလိုချင်နေရမယ်ပေါ့နော်ဟုတ်ပြီအမျိုးသားတွေကလည်းဒီမှာဒီအမျိုးသမီးတွေအတွက်ပေါ့နော်အကူအညီတွေဖြစ်နိုင်တယ်ပေါ့နော်တချို့အမျိုးသားတွေဆိုလည်းဒါတချို့အရန် gender awareness တို့တအားရှိတဲ့အခါကျတော့အော်လူသားတိုင်းရတန်းတူဖြစ်တယ်ပေါ့နော်လူသားတိုင်းကဒါခေါင်းဆောင်ဖြစ်ပိုင်ခွင့်ရှိတယ်ဆိုတော့အသွေးမျိုးတွေရှိတဲ့လူတွေဆိုရင်အဲနောက်ပြီးတော့တချို့မျိုးသားတွေလည်းဒါအရန်တိတယ်အခါကျတော့သူတို့လည်းလှုပ်တဲ့လူတွေအများကြီးရှိတယ်ပေါ့နော်
นับไปแล้วอันนี้ตัวอะไรเลยไวโอเลนชิดามบุนอ่ะยังยัสดามหกูนับไปแล้วอันนี้ตัวมีอะไรเลยจุดดูแกบาลเลสโรอาจารย์มาเพ็บบุบอ่ะเนาะโอเคโอเคอ่ะส่วนเนี่ยอันนี้ตัวมีเรียลเลยอันนี้ตัวอะไรชีเรียตายไปบุนอ่ะชีโบลูลาบุမျိုးသားမျိုးသားတွေရှိတဲ့အတိုင်းပဲပေါ့နော်မျိုးသမီးရတယ်ရှိဖို့လို့လားဟုတ်ပြီစဉ်းစားကြည့်ရအောင်ဟုတ်ပြီနောက်တစ်ခုကအမျိုးသမီးတွေရဲ့ဒီအခွင့်အရေးရပေါ့နော်ဒီအမျိုးသမီးအမျိုးသားတွေနဲ့လုံးဝတန်းတူဖြစ်ဖို့လားပေါ့နော်သူတို့ရဲ့အခွင့်အရေးကအမျိုးသမီးအမျိုးသားတွေနဲ့လုံးဝတန်းတူဖြစ်ဖို့လားဟုတ်ပြီစဉ်းစားကြပါအောင်အခုတိရောနားလဲလားနားလဲကြရရလားအဲမျိုးသမီးတွေနဲ့အခွင့်အရေးအမျိုးသားရေအခွင့်အရေးကတော့အခွင့်အရေးအရာကတော့တန်းတူကတော့ဖြစ်တဲ့နဲ့သူ့ပြင်မဲ့ဒါခုနပြောသလို biological နဲ့ထည့်သွင်းစဉ်းစားပြီးမှဟိုဖြစ်လာမဲ့ activity တွေပေါ့နော်အဲ့လိုမျိုးဆိုရင်ကြတော့တန်းတူညီမြဆိုတာထက်တာတူညီမြပေါ့ကွယ်တတူညီမြကတော့ဒါလုံးဝဖက်သွင်းစဉ်းစားရမယ်အခြေအနေအခြေအနေပေါ့နော်တန်းတူဆိုတာကတော့နည်းနည်းဝေးတည်ပေါ့နော်ဒါပေမဲ့တတူညီမြကတော့ဒါဖြစ်တည်နေလို့ထင်တယ်တန်းတူညီမြဆိုတော့ခုနဟိုပါအရာကြည့်မယ်ဆိုရင်လည်းဥမာအခုပိုပြခရစ်ယာန်တွေပေါ့နော်ခရစ်ယာန်ဟိုချက်ဘက်ဂရောင်းမှာဆိုလို့ရှိရင်လည်းဒါခုနရှင်မရဲ့အော်ပေါ့မာလေကြည့်ချင်းအဖြစ်ပေါ့နော်ဒါငကိုဟိုပြီးခဲ့ section တွေမှာလည်းဒါတောက်လျှောက်ပေါ့တောက်လျှောက် philosophy တွေရဲ့ဟာအားလုံးကိုတင်ခဲ့ရဲ့ဟာအားလုံးက powerful ဖြစ်တဲ့ intelligent ဖြစ်တဲ့တွေကတော့ဟိုအများပြအခုပြီးခဲ့ subject တွေအားလုံးကတော့အမျိုးသားအများပြအမျိုးသားတွေဖြစ်နေဆိုတော့သူတို့အကြောင်းပဲလိလာရသေးလို့လားတော့မသိဘူးလေနော်အဲ့ဆိုတော့စဉ်းစားကြည့်တာကတော့အဲတန်တူညီမြဆိုတာကတော့နည်းနည်းလမ်းများဝေးသေးလားပေါ့ဒါပေမဲ့တန်တူညီမြတော့ဒါလုံးဝစူးစမ်းနိုင်တဲ့အဲတန်တူညီမြလုံးဝဖြစ်တင်နေပေါ့ကွယ်အဲအဲ့လိုမျိုးတော့စဉ်းစားမိတယ်ဟုတ်ပြီ channel လူတွေရောဗာပြောဆရာရှိသေးလားမခါရပြောတာတဘာဝနည်းနည်းကြပါလေ။ဘာပြောလို့လဲဆိုတော့တာတူညီမြကတာတူညီမြလုတ်ပြီးမှအကျိုးအမြခွဲဝယ်တဲ့နေရာမှာဆိုတော့တန်တူညီမြညီမြမှုလုတ်ပြီးလာတာဘူးမတရားမလားလို့။ဘာပြောလို့လဲဆိုတော့ယောက်ျားကလည်းလုတ်မယ်လဲထွန်းမယ်ဆိုတဲ့အပိုင်းမှာငါဘူးလုတ်တယ်ဆိုမှအချို့အမြတ်ဘူယူမယ်ဆိုတဲ့အပိုင်းဆိုတော့နည်းနည်းလူမလားလို့အဲတာတူညီမြအနေနဲ့ယောက်ျားကလဲဆိုမယ်ဆိုက်စပါးဆိုက်မယ်မြို့သမီးကမြို့သမီးဆိုက်မယ်သူကအဲ့ဒီအချက်အပြုတ်ဒီမှာပါဝင်မှအဲ့ဒီစပါးပုံနဲ့အပိုင်းဒီဘာဒီမှာအကုန်လုံးအချို့အမြတ်တစ်ခုအနေနဲ့ဥစ္စာရရှိပြီးမှအဲ့မှာခွဲဝေယူတဲ့အပိုင်းမှာဆိုတော့တန်တူညီမြလို့ပို့ဆိုလို့ရှိရင်တော့ဘူမတ်တဘာဝကြမလားလို့ဟုတ်တယ်ဟုတ်တယ်ဆရာအဲ့ရတာတူညီမြအော်ဒတ်တူညီဟိုအဲ့အဲ့တော့ပဲလေဟိုကငယ်တော့ခုနဆရာပြောသလိုအဲ့လေးတည်းဆိုတော့ဒါ physically အရာက strong ဖြစ်တဲ့မျိုးသားတွေကလုပ်တယ်ဒါပေမဲ့မျိုးသမီးလည်းသူပါဝင်နိုင်တဲ့အတိုင်းသာ ठी သူပါဝင်နိုင်တယ်အဲ့ကြောင့်မို့ဒါခုနပြောသလိုမိသားစုတစုမှာဆိုတာဒါတော့ဟိုကခင်းင်းစားတယ်ထားပါတော့ตัวปูอาสายะลูกตัวทมิ้นปูปูจ้ายะดาก็တော့ตบาวะจะดิเนาะไอ้เจ้าคุณน่ะคว้ยเวในอป้ายมาสูเนี่ยดาตบาวะจะๆก็တော့ตั้วผิดตั้วในอป้ายโนชิคว้ยเวนะတော့หัวญีตุญีเนี่ยตั้วคว้ยเวไล่ลงชิอุ๊มาอะမျိုးตะเนี่ยไอ้หล่องไม่ซ้าနိုင်อูบ่กวนไอ้เจ้าไอ้เฉิงคว้ยเวในเนี่ยมาเนี่ยอะမျိုးตาอ่ะตู้เนี่ยฟิสิคอลลี่อ่ะปูสตรองขึ้นมาหนูตัวอ่ะเราอุ๊มาอะမျိုးตะเนี่ยนะปုံสูอะမျိုးตาอ่ะนะปုံสูอะမျိုးမျိုးသမီးတပုံပေါ့ကွယ်ဒါအဲ့လိုမျိုးပေါ့ခုနပြောတဲ့ equality ဆိုတဲ့ဟာအဲ့
ไอ้หนูมีปมมาเช็คกันด้วยบอกก็เลยไอ้ฉันก็ตัวว่าตั้งตัวเป็นตัวคุยเลยลูกสิมีอะไรสิมาเราปุ๊บดีมาเลยใช่ไหมแบบนี้ว่าไอ้เรามันไม่สานเองนะไอ้สรุปสาธิตสาธิตเด็กว่าปูตับสิบุญเนาะไอ้สรุปนี่แหละตั้งตัวยิ้มยันเนี่ยตัวอะไรว่าพิจิตรเนี่ยฮะบุญเนาะมีตาปูมาอาศัยอะไรเล่าอะไรสรุปตัวปูมาอาศัยอะไรไอ้สรุปมีอะไรตัวตั้งไหนก็ตัวเล่าเด้อตัวแม่ตัวตัวยังขนาดยี่มันกันตั้งเช่นชื่อตัวจมูกตัวเราตัวไหนเราตัวลูกเด็กเราเออจมูกตัวเนี่ยตัวยันไหนเด็กปัสสาวะว่าปัสสาวะที่ทำไปเราตัวยันไหนเด็กตัวปนน์ตัวลงเราได้หาสูตรเนาะมาตัวตัวนัดเต้นสูตรลงเราเป็นตัวตัวนัดเต้นบอกมีตาที่เอาการนัดเต้นสูตรเนาะลงเราก้าวมาลงเรามาดีเนาะตัวเราสินามีโอเคตุเรียอาจจะไม่ชอบแล้ว Do you still have time อาจจะใช่เดี๋ยวอาจจะใช่เดี๋ยวสวัสดีว่าเป็นอะไรเล่าที่อาดีเลยชอบคุยสุราชอบคุยสุราที่มินเชสายามินเชสายามเนาะสุราว่าบอกปุ่มมาเลเวลตัวไหนปุ่มมาเลเวลดีจ้าบอกเนาะเอลวิวแล้วตัววิมานีโอเคโอเคว่าบอกสาโรว่าลูกไปทางมาเลสาโรพัดไปทางเนาะสาวพัชชาเบลล์ขรามาโอ้ทราบพี่มาติดสามรู้ว่า zoom meeting สุดแล้วอาจารย์เราจะมาดูใช่จะหาสวยหน่อยไหมปุ๊บพี่มาโอ้เจ้าปุ๊บพี่มาโอเคดูเช้าก็มาเลยเช้าบางงานอะไรเซมินเดสุยเช่นที่ที่จะทำไปลูกพี่มาแต่ส่วนอารมณ์อะไรมาเอาในมุสุยมาเอาเนาะโอ้ชอบเดินมาแล้วว่าเราคงไม่รู้ทำไมเชื่อสายออกมาล่ะว่าเราผู้กุมจันทร์เราเราสายออกไปเข้าเดี๋ยวมาได้ยังเลยมาดูยี่เรื่องเช็ดไปแล้วเนาะสายที่มาดูยี่เรื่องเช็ดไปแล้วเนาะเช่นเดี๋ยวแม่ผู้กุมจันทร์เนี่ยแต่งเยอะเลยชีดีเลยอ่ะสุดแล้วก็มาตัวเต็มเลยแต่แบบมิวตาพี่ตาเนี่ยเราไม่เช็ดสายออกไปเข้าเดี๋ยวมาได้ยังไงไม่อยากไปคุยยี่สิบวันละโอเคโอเคยากไปเลยยากไปว่าบอกเอาเดี๋ยวตัวอาจารย์ชี้แก้ว่าจะได้สิวะขนาดนี้ก็จะสไลด์สไลด์เฟาดาจูลีอูเย่ตัวนั้นบ้านใหญ่นะจ๊ะคุณเนี่ยไม่ชอบอ่ะคุณเนี่ยเสร็จแล้วยังไม่ได้คุณเนี่ยเป็นแชร์นี่แชร์โบไปหาอะไรไหมตัวเดียวตัวเดียวเดียวใช่ไหมโอ้ฮอบบี้ฮอบบี้ไอ้สุยมาแล้วคู่ไปไล่ไหมคู่ไปไล่ไหมโอเคโอเคอาจารย์เราเลยที่ว่ามันเป็นรูปแบบมันที่ว่าบาลีพูดจะสุบิมาเลยไอ้ข่าวI'm
าไม่ติดเนาะไอ้ยาโอ้ YouTube channel เนี่ยนี่เนี่ยนี่พ่อใหญ่แล้วจริงๆอย่างเนาะแต่แม้ตัว copyright ชื่อเราดีไซน์ไม่อยากรู้หรอกเปล่าเลยถ้าสมมุติดีมาบ่เนาะที่เอาไหนจริงๆไหนจริงๆไปมาตัวว่าแล้วก็เข้านามตะคู่ตองเลยล่ะแต่มา I want to access ดีมาเยอะจริงๆอ่ะสมมุติจม้าสีมา yes สมมุติมาพอละบ่เนาะมาจม้าสาตะคู่ยี้ได้มั้ยสิจริงๆอย่างเนาะล่ะถ้าสมมุติว่าดีเอาไม่เลยอ่ะได้ล่ะดีว่าจะอยู่ LMSยาเลยยาเลยสิพลอยาล่ะพลอยาล่ะยาเลยแล้วแล้วก็มาคุณน่ะเนี่ยพูดจริงๆดิเวทรีดามะพองล่ะเวไรดามะพองล่ะอือพองน่ะต้องอยู่กว่ามาพลอยาคุณอ่ะคุณน่ะไปจิคุณน่ะไปสรเอาอ่ะที่เชิงเนี่ยจะไปทําอะไรอ่ะครับเดี๋ยววันมาเนาะต้องอยู่กว่ามาโอเคโอเคคุณน่ะอ่ะเนี่ยจริงๆอ่ะมะพองแต่แม้topic 1 okay ปอบีเชฟอะปอบีเนาะเอ้าแต่เช็คคลิปลงสิบ่าวแต่เช็คว่าสิจิจิขึ้นสิบ่าวอ๋อเสปอยังขึ้นสิจิบีขึ้นสิเด้อยังล่ะแม่มาจําจําบ่าอัสไซเมนต์บิฟอร์คลาสอัสไซเมนต์บิฟอร์คลาสพี่รอไอ้ห่าคือวาไรเดอร์บ่เนาะจำมาดีดังแม่บอกนะอาจารย์ดีดังดูแบบมาจากอาจารย์เนี่ยที่มันตัดคลาสน้องยอมแม่ไรนะเอ๊ะท่านนี่ก็ไม่อยากละที่ต้องไม่อยากละดีดีดีอ่ะนั่นเช่นในที่บ้านเราเลยไม่อยากอ๋ออีกแบบแบบที่นั่นเช่นในที่อ่ะแล้วเดี๋ยวทำไมจีมาเนาะก็มันมาบ่เอ้ามาพอพอแล้วก็แต่ที่แบบแอดแอดมาอีกจะทําจ้ะ assignment เนี่ยคือคลาสแล้วพี่รอบอกคนลิงก์ไม่ได้ใช่อ่ะลิงก์ไม่ได้ที่มาส่วนอย่างดิมาสิลิงก์ไม่ได้ที่คลาสมีแล้วหนูคนละฮะlingo zakapola zakau ti ama ri zakau ti kain ya oh okay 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 ti lo ya la tacha ti ti tacha ya la ya la ti lo ya la ti lo ya la ah okay asu ba ma lou sia lo no access ti ba ri ma lo no ma lo ma lo wa hao da ba ka no nai ti ya ai tu ya why do you so much ma shi ya li da ba ka no nai ti lo ya la oh very good asu ba ma ma lo bo okay okay โอเคอ่ะสวยอะเราจี้ท่าพี่มาดิกูอุกุมจานเนาะแล้วอ่าได้เฉยจ้ะอะเราไม่ไปอูเนาะลิงก์โหไม่ไปมันเนาะฮัลโหลว้าวแล้วเปล่าท่าไปบ่าวบดุแล้วคงคงแหวนบ่ว่าแล้วค่าราเนาะอ๋อๆเออไอ้สกาวจี้ท่าพี่มาดิอะกูปี้ตะละโหเปลี่ยนๆนุ้ยไปแล้วบ่เนาะเปลี่ยนไปไล่อ๋ออะไรพี่สุยดีดีหาตัวจะมา question กูมันได้แต่ใจไปแม่ป่ะเนาะนี่ก็เรากูที่บามาเราไม่เปล่าเลยกูอายุสงฉิไล่ป่ะเนาะอายุสงฉิไล่ไปสุยยิงให้มั้ยยิงเสียเลยก็ดีบาแล้วสอยิงอะไรก็เหมียเลยอุ้มจานอะไรล่ะอัสไรยังฮะอุ้มจานไม่ทำไม่ชิบชิบไม่เอาไม่ไปทาเนาะอุ้มจานเราไม่ไปทาเลยเพื่อนเบาไอ้กล้องนั่นเนี่ยผมว่ากูมาเปลี่ยนအဲ့ဒီကလာမင်းသားနဲ့ပုံကအခုနောက်တိုင်းပဲလေဟိုကနဲ့ဟိုကအဲ့ဒီ link ကိုတစ်ချက်နဲ့ပေးလိုက်လားကျွန်တော်တော့တော့သွားနေမှာဟုတ်လို့မဟုတ်တဲ့အတွက်အမှားမှာလို့လေ
คุณจีบองคุณจีบองยาละอันนี้หัวบ่อันนี้เขาเสียงด้วยอะไรคุณอ่ะเวอร์ไรเดอร์สิฮะเลยก็เสียงทำไมบาลเลยใช่ไหมเขาเสียงอ่ะเอ้ยโอ้ JU LMS เทเลเวลุ่มมียาละกูเชื่อนะJU LMS เทเลเวลุ่มยาละครับเนี่ยยาละยาเลยเนาะไอ้ยาเทเลเวลุ่มพี่มาไอ้คุณอ่ะบาลเลยเวอร์ไรเดอร์บ่เนาะจะมาเขาเสียงไปเลยไหมมาดีเช็คบ้านเสียมาดังสิ่งอื่นเช็คยี่ปีไม่ได้ละโอเคโอเคพอดังสิ่งอาจารย์ลีวิลล่าง่าอู่มังเดลูบ่เนาะไอ้อาจารย์จารย์ดังสิ่งว่ามูฟี่ยังนำเนบ่วิลล่าง่าอู่มังเดลูบ่เนาะโอเคโอเคพอดีมาจะมาหัวบาร์เนี่ยมาลูกก็ไม่เอาเนาะเองเดลูไปหัวเลยจิมาดีเช็คบ็อกซ์เท่าไหร่เช็คจีจีได้โอเคโอเคโอเคไม่ลำดิวเนาะไม่เดี๋ยวน้องไม่ลำโอเคด้วยลามาดิวเนาะจะมาเบียวได้หาวเลยซาพูดได้เหรอยานะซาพูดได้ยาล่ะJULMS มาไว้ชายมาไว้ชายเอาเด้อ JULMS ใช่มะ Well Rider อูตะเช็บบ่เนาะอะห่าอูชาไลอะห่าปิงไอ้ดิ Well Rider ซื้อห่าอูเน่เน่พี่ตัวไอ้ซื้อลิงก์อูเปลี่ยนเน่ไลบ่เนาะโอเคโอเคโอเคอะห่าซื้อดออตะกะโลว่าอะเซมะเปียนแลมะเน่เปียนเราจะมาตนาอีเราส่วนจะมาดีมาเปลี่ยนละแค่แม้ตนาอีเราส่วนตนาอีเราจะเปลี่ยนดีมาหัวบ่ฟงเสร็จจี้ไล่เลยเนาะอ๋อเราจะบาอสินเปลี่ยนมั้ยสรว่าโหเสี่ยมามอนิเตอร์มอนิกาเกมสรไอ้เมสเซนเจอร์มาနှိပ်လို့ရနှိပ်ကြည့်လို့ရမယ်ဥစားပူမအစင်ပြေမယ်ရှင်နေရောပြင်ပြမယ်เนาะဟုတ်ပြီအဲ့ဒါဆိုရင်ကျွန်မဘယ်လိုမျိုးလုပ်ရမလဲကိုပြောတဲ့ပုံစံတွေကဟိုကျွန်တော်တို့ laptop တမမဟုတ်တဲ့လူတွေတော့နည်းနည်းခက်လို့လေဆမခါရာတော့ laptop တမဆိုတော့ပြောစရာမရှိအဆင်ပြေမှာပေါ့ဟုတ်ဟုတ်ပြန်လို့ပေးမယ်လေနော်ကြောက်ပြန်လို့ပြန်ပို့ပေးမယ်โอเคโอเคအဲ့မှာတင်တဲ့ဥစ္စာဒီဘာတွေကတော့ automatic ရတော့တယ် messenger ထဲနေပေါ့နော်แต่ตากะมาเนี่ยเป็ดสิเด้อเดี๋ยวก็
ล็ปท็อปไม่ต้องดัดแล้วแค่ตัวนี้เป็นโซลูชันอ่ะเราไม่พี่แบนนี่โอ้มาลว่านัมเบอร์แล้วปูไปทาไรบิดลาจีฟาราจูลิโอเนี่ยนัมเบอร์แต่เช้าปูไปไรเดี๋ยวเมสเซนเจอร์ให้มาดิเมสเซนเจอร์กรุ๊ปให้มาโอเคโอเคถ้าสมมติว่าสิ่งปีว่าอีกนะปูเปลี่ยนปูไปไรเดี๋ยสามารถเนี่ยก็นุ่มมาสเรียสามารถครับเสียมาอุกุมจันโอปาจโอไลด์ด้านหลังอ๋อเสียมาคงเนี่ยไม่ได้ดอบุลาลุสุพิมาเสียมาคาราไม่จริงเลยเสียมาคาราเอาตัวไปเนาะตัวทั้งหลายบิดละชีเดียวเท่านั้นเลยพอรู้คงยังสุดาชีเดียวชีเดียวเลยสามารถสามารถทารายอ่ะพอก็ดีเสียมาเอวูแมนในรีเลชั่นอะเสียมาคาราเนี่ยฉันว่าเนี่ยเทปเปอร์ลาเตอร์ที่เรื่องนี้สิยังต้องยังบอกเที่ยวอับดูแลมดีสิต้องยังเลยอุกุมจานอเย่คงเย่นับปีดอกอะไรคาราเย่ดิเขาเดินมาแล้วคุณอาจารย์นี่ละเสียมาคาราลูที่นี่นะคงเยี่ยมเนาะเขาเดินเขาเดินหัวเราติ้งมาซุยนุยบุบคาราเราติ้งมาซุยนุยบุบตูมาจีนายาวสุดเลยโอเคโอเคไอ้อาตุลน้าทำอะไรเนาะโอเคปะรอไอ้นี่เองสาวไปพูดจะสวยเนซาบูร่าอะไรล่ะอุกุมจ้าวเลยซาบูร่าอะไรล่ะที่ personal message ฉันเองพูดอะไรได้เลย message เดี๋ยวว่าบอก friend เราไม่เชื่อเดี๋ยวถึงนาดีนั่นแม่แน่เลยอ๋อไอ้ message มาโอซาเปียติดท่านเนี่ยโอซาเนี่ยรอยากเลยติดไอ้มาจึงกรีนช็อตที่ว่าจึงลูกมาเขาสั่งตินนะไอ้มาเสียมาตินท่านเราเลยพารุยาเลยเจ้าเล็กได้ยัยปูไปเลยด่าเลยได้ยัยปูไปเลยด่าว่าไอ้ส่วนว่ามาแบบปูไรมากรุ๊ปเที่ยวแบบปูไรไหมเนาะโอเคป่าวปูไรไหมคุณรอ
ဒီဘက်မှာအခြေအနေတိတ်မကောင်းဘူးဟုတ်လားဘာတွေဖြစ်နေလဲပြောပါဦးဘယ်လိုလဲဟုတ်လမ်းပေါ်ဒီမှာတိတ်မှမထွက်ရဘူးချောတွေဘာတွေဆွဲတတ်တယ်လေမှန်တယ်ဒီတိုင်းမှာပဲဟိုဟာဗာလဲအခြေအနေမကောင်းသေးတယ်မလားဟိုတကယ်ပြုတ်သေးတယ်မလဲမှလဲလေဟုတ်အိမ်မှာပဲအိမ်မှာပဲအေးအေးဆေးဆေးနေတာပဲဘူးအဆင်ပြေတယ်ถ้าต่อมาเบเชิงลาขอมาเลยสําหรับโยลงไม่อยากเนาะโอ้โหเดี๋ยวโอเคอ่ะส่วนไอ้ซ่าတော့ไอ้เหล่าเว้ยทีเนี่ยหัวคงวันอ่ะลุเสียชื่อเลยส่วนลุท้าเนี่ยลุอยากป่ะเนาะมาส่วนหัวป่ะไอ้ซ่าก็တော့ดีวอร์ไรเดอร์โหจี้ท้ามั้ยป่ะเนาะจี้ท้ามั้ยดีฟาราจูเลียโอเนี่ยโทรนัมเบอร์อติไปท้าได้ติล่ะตะคู่คู่หัวเป็ดเลยส่วนเมลลุอยากเนาะฉันพ่นชื่อได้มั้ยကျွန်တော်ကဟိုဟာဗာလဲဟိုဟာဖြစ်အောင်ဗာလဲခဏကျမစာပို့နေတာလေအဲ့ဒါတစ်ချက်ဟိုလို့ဟုတ်စောင့်ဝင်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဆိုမနေ့ပြန်ပြန်တွေ့ကြတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပြန်ပြန်နော်ဒီဟုတ်ပြီဘိုင်ဘိုင်ဥပုမချာတော့မထွက်နဲ့အောင်နော်ထွက်နေအောင်ပဲတော့ကြာဟုတ်ပြီအဲ့ဒီ link ကိုဝင်ကြည့်ကြည့်ဥက္ကမကြာတော့အဲ့ဒီ link ကိုဝင်ကြည့်ကြည့်ညာလောက်ရလား Will write the name of the name of movie ဆိုမှရေးထားတယ်အဲ့ဒါပြီးတော့အဲ့ဒီအောက်မှာဒီ movie ကိုလည်းပို့ထားတယ်